YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာอย่ากุ้ยตะฮ่าเชรี่เลยกว่าเชรี่ชะเลยกว่ากุ้ยโตอีอ๋อไม่อยากกุ้ยอ่ะตอเชรี่เลยกว่ากุ้ยเนี่ยยอกเลยย่อเชรี่ลิชะเลยกว่าไม่อยากกุ้ยเชรี่ด้วยตอกป๋าสู้กันมาเหรอตอกป๋าเนาะเชรี่ตะเกเลยกว่าแกเฮ้ยกันเชรี่ลิโฉนตอกดาเนาะตะตะตอกตอกมาเนาะมาสู้แกเฮ้ยป๋าพี่โอโอโอแกเฮ้ยเนาะก้าวละกุ้ยအရန်ကောင်းတာပဲ။ကိုကြီးကတိတ်မကောင်းသေးသလိုပဲ။နောက်တစ်ခါတော့ထပ်တော့ပါ။ဟာရှယ်လီရဲ့ကွာလောင်ရမီနောက်တစ်ခါမလုံးနဲ့လေ။ကိုကြီးခုခုတော်တော်ရောက်နေပြီတိတ်မူးသွားလို့မရဘူး။မရဘူးရှယ်လီကိုချစ်တယ်ဆိုနောက်တစ်ခါတော့မှာပဲ။ဟာရှယ်လီရဲ့ကွာတော်ပြီကို။ဟာကိုကြီးတော့ဘာလို့မလုံးမှာ။ဟာချစ်ချစ်ကလေးတို့လေဝေးသိမ့်မှုလို့မဖြစ်ဘူးလေရှယ်လီရယ်ဟွန်းပေါ်ရလားချစ်တယ်ဩော်ချစ်ရင်တော့တော့မတော့ချင်တော့ဘူးကွာတော့မှာပေါ့ဘယ်လိုကျေချစ်တယ်ပါပါမဲချစ်ချော်လေးပဲရည်ရည်ဟွန်းကိုရဟောတနာတစ်ခါเชลี่อะไรกว่าตัวบีซูอ๋อไม่อ่ะกูอยากแล้วเชลี่โหฉิดเลยซูตอกมาบ่อ๋อเชลี่โหฉิดฉินลูกกูไม่ตอกฉินได้อ๋อไม่อ่ะกูตอกกว่ากูอยากดีตะคั่วหนาวซมดีตะคั่วปีว่าเลยสิดีตะคั่วปีตัวเองบาเลยเดี๋ยวฉิดตรงเดียวอ่ะฮอบีโอเคตอกบีตะกวนตอกเนาะอ๋อกวนตอกเนาะอ๋อกูมีเนาะอมีซอพี่ซอกูมีเนาะเชลี่เชอรี่บิโอดูลูกนี่เชอรี่สู้เลยว้าฉันเลิกสู้แล้วว่ะโอ้โหกุ้ยกุ้ยเฮ้กุ้ยฮะนี่เป็นวันแง่ตาไม่ซูมสุดที่สิที่เราทำเลยกุ้ยเฮ้我天就我天就现在班里都不用吹不落我的好啦可我爱班里也没追人呢现在追多少下辈对吗这么能免谢你吗好Shelly, Shelly, that's how we learn to name our mama. Do you want to know? Ha, I'm waiting. You can now be a chop. As yet, I'm waiting. Hey, Carly, did you see that? Yo, keep on doing that. Hmm? Yo, I'm doing that. Zaka, we're doing that.ငါအဲ့ဒီရှယ်လီဆိုတဲ့ဂျင်မမကိုလိုချင်တယ်ဟဲ့။မင်းကတော့ရှားပြီလား။ဒါလေးမြလွယ်လွယ်လေးပဲဆရာရဲ့။ရန်ကုန်လမ်းညွန်ထဲမှာရှားဖို့။ဟာရောရန်ကုန်လမ်းညွန်ထဲမှာဘလို့လို့ရှားလို့ရမှာလေ။ဟောဆရာလေရေးထားတယ်လေဘာပဲလို့လို့ရန်ကုန်လမ်းညွန်ရှိတယ်လို့။ဟာအဲ့ဒီစာအုပ်ကြီးလမ်းကြရင်ပရိဘောကတွေပဲထွက်လာမှာဘောကကုမ္ပဏီလိပ်စာတွေပဲထွက်လာမှာမင်းနားမလဲဘူးလား။ငါလိုချင်တာကလူဂျင်မမဆိုတဲ့လူ။အဲ့ဒါဆိုရဲတိုင်လိုက်လေ။ဟဲ့မင်းအုံတော့မရှိဘူးလားဟဲ့ရဲကိုသွားတိုင်လိုက်လို့ရှိရင်ဒီကောင်မနဲ့ငါနဲ့နှစ်ယောက်တည်းအခန်းထဲမှာနေတဲ့ပြဿနာတွေအကုန်ပေါ်သွားမယ်ငါအချက်ကွဲမယ်မင်းဟိုအာစီဟင်ဟိုအာစီကိုကျွန်တော်ဆရာလုတော်တော့မဟုတ်ဘူးနော်ပေးဟိုကျွန်တော်အကြံတစ်ခုပေးလို့ရပေးတာပေးတာပေးတာအာစီလုချင်တာလုလိုက်မင်းငါလုရင်သေတော့မယ်ဟဲ့မင်းရှာမရှိနဲ့ငါ့ကိုအလွတ်ဆုံးနောက်တစ်ယောက်ရှာပေးသား
အလို့စုံတော့ဆိုတာဘယ်လိုဟာမျိုးလဲအကြီးဟဲ့မင်းတလောက်ကလေးတော့နားမလဲဘူးလားကွာနေရာတကာမှာဆက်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 နဲ့စဆူခြင်းနဲ့လူတယောက်အလို့စုံတော့ဆိုတာအဲ့လိုကောင်မျိုးအေးအဲ့လိုလူတယောက်ငါ့ကိုရှာပြီးအမြန်ဆုံးရှာပြီးထုတ်ကိုဖွင့်မကြည့်နဲ့လို့ပါဖြစ်လို့ဒီအထုတ်ကအန်နီရရှိတဲ့ပစ္စည်းဆိုခင်ဗျဘယ်လိုလဲအဲ့ရှိတဲ့ပစ္စည်းဟာဟာအေးလားအေးလားဘာပြောလဲဟိုးကြောက်ယူလိုက်လို့ယူလိုက်ယူလိုက်ခင်ဗျလေခင်ဗျယူလိုက်လေယူလိုက်လေယူလိုက်လေယူလိုက်ပါယူခင်ဗျယူလိုက်ဟဲ့ယူလိုက်လေနားမအောင်ပြယူလိုက်လေအဲ့တော့ဒီမကြောက်ပါနဲ့ကြောက်ပါစုံတော့တယောက်ပါစုံတော့ဟုတ်တယ်ဟာဒီပစ္စည်းကဘာပစ္စည်းဖြစ်မလဲဆိုတော့ကျုပ်ရဲ့စုံတော့အတက်ပညာနဲ့ကျုပ်ခက်မှန်းကြည့်တယ်အာခဲမမယ်ဆိုလဲမိမယ်ခဲမလေဘို့ဆိုကွဲလို့တေတော့မယ်ဒီပစ္စည်းကအဲ့အပြာနဲ့ထုတ်ထားတယ်ဆိုဒီလူရဲ့စိတ်ကပြာရာခက်တက်တဲ့ဘောရှိတယ်ဟုတ်လားပြီးတော့လက်ဖက်ရည်တစ်ခွက်ပဲတောက်သွားတယ်ဘုံမစားသွားဘူးဆိုတော့တော့ကြည့်ချင်အဖြစ်ဒီလူကလက်ဖက်ရည်တစ်ခွက်ကိုတက်နေတဲ့သူဖြစ်ရနောက်ထပ်သေးသေးတာတစ်ခုကျွန်တော်စလေးတပွဲမှာစလေးဒီလေးပါဟုတ်လေဟုတ်တယ်နော်ဟုတ်လေအခုတလေးပဲကြံတော့တယ်ဆိုတော့ဒီလူဒီစလေးကို၃လေးတောက်သွားတာဖြစ်ရမယ်ဟောမှန်လိုက်တာဗျာဒီပွဲမှာလေးလေးစီလားတလေးပဲကြံတော့၃လေးကိုဖင်ကောင်းလေးထိုးထည့်ရမှာလားလို့တောက်တာပဲနေပါဗောကျုပ်ပြောဖန်ဆန်းမလားပြောမှန်လဲမှန်လဲအဲ့ဒါဆက်နာတာအော်ဟုတ်ကဲ့အော်ဆရာကြီးရဲ့ကွာဒီမှာကြည့်လိုက်ဦးတ िश ူးတွေဆွဲလေလေတွေ့တယ်နော်ဆွဲလေအေးတ िश ူးတွေကိုအဖက်ပုံးနဲ့မထည့်ပဲနဲ့ဒီမှာပွားလန်ချင်းအောင်တုံးထားရဆိုတဲ့အတွက်ကြောင့်ဒီလူရဲ့ပုံစံစီကံမရှိတဲ့သူဖြစ်ရမယ်ဖြစ်ရတယ်ဖြစ်လန်လေအေးအဲ့ဒါတွေကိုထောက်ရှုခြင်းအားဖြင့်ဒီလူရဲ့ပုံစံအသားဖြူဖြူပိတ်ပိတ်တွတ်တွတ်ဖြစ်ရမယ်မင်းမရှာဖြစ်ရမယ်ဗျာဟာမင်းမရှာဖြစ်ရမယ်ဟာဆက်ကြီးမှန်လားဗျာအဲ့ဒါဆိုရင်ဆက်ကြီးအဲ့ဒါဆိုဒီလေးကပစ္စည်းကဘာပစ္စည်းဖြစ်လဲလေမိတ်ကပ်ပစ္စည်းတွေပေါ့ဗျာတာပဲရှိတာပဲမိတ်ကပ်ပစ္စည်းဟာဟုတ်လားဟုတ်ကျမအဲ့ဒါငါပစ္စည်းကွာစာလူอ่ะဟုတ်တယ်လေဒီမှာကျနေတာအဲ့လားအဲ့လားအရင်တည်းကပါလေအရင်တည်းလေမဟုတ်ဘူးမြန်မာကလို့တုံးနေထုတ်တာကအဲ့ဟဲ့ဟဲ့စာယူလာဆက်ကြီးဟာဤသားပြပြလဲဆိုမကြမဲတူးလေလားပဲပိပိလေးဆိုဟိုမှာပုံဝီးလောက်တော့လေလေပြောတော့မိတ်မရှာလေနေ့လောက်မှမိတဲ့ကြည့်သွားလို့ရဟာဘူးလေမိတ်ကပ်ပစ္စည်းလေပြောတော့อีเย่ดิกว่าอย่าเลยนะว่าไม่เหมาะหรอกอ่ะมาล่ะแหละทีลงมาเลยมันมาอกงพ้าเลยล่ะเว้ยပြောတော့สู่ตอดสู่ถงสู่ถงเฮ้ยเอ้ยสู่ตอดเฮ้ยว่าเอ้ยโหลีบายเอ๋บ่ล่ะสิเลยเอ้ยสู่ตอดสู่ถงเว้ยเมกุมินเหล่ละไปโหลเทียนน่ะตุ๊มยาค้านเนี่ยวินจินเนี่ยวินยาမင်းကိုမေးပါသေးနေရလေဟမ်ခုမှထွက်သွားလို့အခုမှထွက်သွားလို့ရမလားကွာမင်းမပြစ်စီရမင်းကငါအပြစ်ပေးရတယ်လည်းဘာကိုမြောက်လာလဲလက်ချတော့ထမြအာရမချတော့ထမြောက်စားကွာအာမင်းပါပြီအာမင်းပါပြီအာမင်းမေတော့ဆိုတယ်ကွာဘာရဲ့မင်းဘယ်တော့ရောက်နေလာလဲမင်းငါရောက်နေတာမင်းမသိဘူးလားမသိဘူးကွာငါဆောင်းတော့မလို့ကြီးနေဘူးလေငါရောက်နေတာမင်းသိတယ်မလို့မင်းခိုင်းနေမြောင်ငါအကုန်လိုက်လုံနေတာမင်းဖင်တော့မခံနိုင်တော့ဘူးဘာရဲ့ဘာရေးနေတာဆောင်းတော့ဝတ္ထုရေးနေတာဟေးဝတ္ထုတဲ့ជីជីကျကျနဲ့ဝတ္ထုကြီးတော့မဟုတ်ဘူးကွာမင်းရတယ်ဘူးဆောင်းတော့ဇလန်နေရေးနေတာငါဆောင်းတော့ပညာဝါသနာပါမင်းလက်သိရတာသိပါတယ်သိပါတယ်မင်းဝါသနာပါတော့ပါတာပေါ့ကွာဖြည့်ဖြည့်တက်တာပေါ့ဖေရဟေး
ပြည့်ပြည့်စုံမရဘူးဒီမှာစုံတော့ပညာဆိုတာမသိမ့်မွေးမနူးညံ့ကြမ်းတမ်းနေပုံပါမယ်နော်အဲ့ဒါကြောင့်ငါအခုရေးနေစုံတော့ဇက်လံငါကြမ်းကြမ်းတမ်းနဲ့ခံစားလို့ငါရေးနေတာမြေကြမ်းချေပါမင်းရောက်လာဟုတ်ပါဟုတ်နော်မြေကြမ်းကြမ်းတမ်းနဲ့ခံစားရပြောနေမြေဘယ်လောက်တက်နေလို့တော့ကဲပြောတတ်မှာဟုတ်ဟာပြောတာမင်းကတော့ပညာစမ်းနေတယ်ပေါ့စမ်းနေစမ်းနေအစမ်းနေဆိုတော့မင်းကပြောရမယ်ကဲပြောစုံတော့ပညာရဲ့အခြေခံအချက်ကဘာလဲဆိုတာမင်းသိဘူး။အော်ဒါဘယ်လိုလုပ်သိမှာတော့ကွာမင်းရန်လေ။အေးမသိဘူးဆိုမင်းကပြောပြ။ကဲပြောသား။အခြေခံကဘာလဲဆိုတော့လူတစ်ယောက်ကိုအကဲခတ်တာ။အဲ့ဒါအခြေခံပဲ။ဟောအကဲခတ်တာ။ဟုတ်တယ်။မင်းကအကဲခတ်ပြန်နော်။ဟောအကဲသား။မင်းကအရက်ပူတဲ့အတွက်ကြောင့်အရက်ရှိတဲ့သူတယောက်မဟုတ်ဘူးဆိုတော့ခတ်မှန်းလို့ရ။မလေးအရက်ပူမှာတော့ဘယ်လိုလုပ်ရှိမှာတော့ဟုတ်လား။ဟာပြောတာမဟုတ်လို့လား။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။နောက်တစ်ခုငါ့ကိုဖတ်ပြောနော်။ဟုတ်ပြီဖတ်ပြောအကဲသား။မင်းရဲ့မျက်လုံးလေအဲ့မျက်လုံးမဖြစ်တော့မင်းရဲ့မျက်လုံးတွေကသာမန်တစ်ခုပို့ပြီးမေးနေတဲ့အတွက်အဲ့ဟုတ်တယ်မင်းကအမြင်ချက်သူတယောက်မဖြစ်နိုင်ဘူးမင်းကမှန်နိုင်တော်လိုက်တာမင်းမာတော့ဘလို့လို့ကျဲမာတော့မဟုတ်လို့လားငါကတော့မဟုတ်လို့လားပြောဟုတ်တယ်ဟုတ်တယ်မှန်တယ်မှန်တယ်ဒါပဲသုံးသောတယောက်ရဲ့အခြေခံပညာဒါပဲခက်ခက်တက်ထားပါတော့ထားပါတော့မင်းကအလုပ်ကိစ္စပြောစရာရှိလို့လားဒါအလုပ်ကိစ္စပြောစရာအေးဘာဖြစ်လို့တော့ထိုင်နေတယ်ဟုတ်ထိုင်ပါဟုတ်အလုပ်ကလာအပ်ပုံရတယ်နော်ပြောစမ်းပါဗျာဒီလိုပါငါအလုတ်လုတ်နေတယ်တတိယသူ့ရဲ့တက်တာတလုံးပြောက်သွားငါပြောက်သွားရဲတံပြောက်သွားမင်းဟောရဲတံလုံးဖြစ်လို့ကမင်းကရဲတံလုံးဖြစ်ဘူးอืมဟာအဲ့အဲ့ဆိုရင်မင်းရဲ့တတိယဒူးစိတ်လုံးကလုတ်နေလို့လားဟာဒူးစိတ်လုံးကမလုတ်ပါဘူးကွာဒီလိုကွာငါတတိနဲ့ကောင်မလေးတယောက်နဲ့ဟိုနှစ်ယောက်တည်းကွာပညာပညာဟိုလုံးဝလေးအချိန်မှာဟုတ်ပါပြီဟိုငါစီကပညာပညာတော့မပါညာလိုက်ရဘူးအဲ့ကောင်မလေးသူ့ရဲ့အိတ်ကိုပတ်ပြီးပြေးသွားတယ်အေးအဲ့ဒိစက်နဲ့ပတ်သက်ပြီးတော့အဲ့ကောင်မလေးစုံစမ်းမှုအတွက်ကိုအလွတ်ဆုံးတော့တောင်မဟုတ်ရှာခိုင်းတာအေးအဲ့ဒါကြောင့်မင်းရှူငါလာခဲ့တာအတိလူကမင်းစိတ်ဝင်စားလားဟာဟာတမန်ကြီးစိတ်ဝင်စားတယ်ငါစိတ်ဝင်စားတယ်မလုပ်နဲ့အေးအေးဘာလုပ်တယ်ဒီဘာမင်းမအားမလဲကွာကြောက်နေတယ်လေဟုတ်အားဟေးအေးအားတယ်အားရင်ပြီးတော့အဲ့ဆိုရင်မင်းဒီအလုတ်ကိုတကယ်လုပ်မယ်ဆိုရင်ငါပြောတဲ့လိပ်စာတိုင်းကိုသွားလာမင်းနာမည်မောင်ဝေရံနော်ကျွန်တော်နာမောင်ဝေရံမဟုတ်ပါဘူးကျွန်တော်နာမည်ဝေရံပါရှေ့မှာမောင်မောင်ပါပါဩဝေရံမဟုတ်ကွာဝေရံမဟုတ်အာဝေရံလည်းကျွန်တော်မိပေးထားတဲ့နာမည်ကျွန်တော်ခုခုပေးထားတဲ့နာမည်ရှိတယ်ဟုတ်ခေါ်ရတယ်ကွာဂျင်မောင်မောင်ဂျင်မောင်မောင်ဟုတ်တယ်ဟာမင်းရဲ့ဒီရွယ်ကြီးထီဘာဂျင်တွေဘာတွေပေါ့ပြားဟာလားအဲ့လိုလားอ๋อมันไม่ห่มหรอกครับจนเราเหล่ในญามาจินโหลเว้ยเหล่โหลอ่ะจนจินหมองๆโหลไปท่าโอ้ห่มพี่เนี่ยเหล่มาป้านับพี่ลุยเหล่ในญามาจินโหลเว้ยหม่นเหนียวเหล่เด้อบ่ห่มพี่โอเคอะห่าพี่โหรไฉ่เด้อกว่าเทจ้อสุดะงาก็เลยเบลุขอไปด้วยจินนี่ล่ะห่มพี่เออหมองจินหมองๆบลอกที่เหล่ตะเลสุดะเม้นเนี่ยอังเกเนี่ยอลองซาเล็กตะคู่หลอลงเลยอ๋อกว่าอ่าหลุไล่เลยไอ้ล่ะမျိုးมาไฉ่ตาหลุไล่ဟုတ်ပြီကဲအဲ့ဒီလို့ဆိုရင်မင်းကအန်ကဲကိုไฉ่တာမေးပေါ့เนาะမင်းမေးတာကိုအန်ကဲကမချင်းနိုင်ဘူးဆိုရင်မင်းဟိုငါဝင်5000ပေးဟေးအေးငါမေးတာကိုမင်းမချင်းနိုင်ဘူးဆိုရင်တော့အန်ကဲကိုမင်း1000ပဲပေးကားစားတစားเนาะ discount ချပေးတာဘယ်လိုလဲလောင်းရဲ့လားဟာလောင်းရဲ့တာပေါ့ဟုတ်ပြီကဲအဲ့ဆိုကျွန်တော်ရင်စမယ်เนาะအမေးလေမေးလေရပါလေမေးပါအော်ဒါမဲ့ခုလိုရှိရောအတိပဲရှိတာတော့ဖြစ်ရမယ်နော်။ဟိုဒီလိုလေကွာဟိုကောင်းငယ်မှာကျဲဒီဘယ်နှလုံးရှိသလဲဘယ်နှပွင့်ရှိသလဲဆိုတာမျိုးတော့လာမမေးနဲ့။ဟာအဲ့လိုမျိုးမမေးဘူး။အတိပဲရှိတယ်ပဲကျွန်တော်။ဟုတ်ပြီ။နော်။ကြာပြီပါ။အခုအမြန်လမ်းမပုံမှာရင်တိုက်မှုပေါ့ဘယ်နှခုဖြစ်ပြီးသွားပြီ။ဟာကျမမောင်မင်းအဲ့ဒါတော့သိကိုကတိကတ္တနိုင်နေကွာ။ဖေနဲ့ငါကတော့ပြောတယ်ကျဲလေးဘယ်နှလုံးရှိတယ်ဆိုတာကမှမင်းရည်ရတာတွေ့ဦးမယ်အဲ့ဒီအမြန်လမ်းပေါ်မှာတိုက်နေတာနေတိုင်းတိုက်နေတာလူတွေလည်းသိနေတာအမှုပေါ်ကလည်းများစွာဖြစ်နေတာမင်းအတိအကျဘယ်လိုလုပ်ငါပြောနိုင်မှာလဲအတိအကျရှိတယ်အတိအကျရှိတယ်နော်အတိအကျရှိတယ်ဟာအတိအကျကိုရှိတယ်ဟုတ်တယ်ကဲပြောစမ်းပါဦးဘယ်နှမှုတော့ရှိတယ်ပြောရှင်နေရဲ့တဖို့သွားမေးလဲအဲ့မှာအတိအကျရှိတယ်ဘယ်နှမှုဆိုအတိအကျရှိတယ်ဘယ်လိုသွားမေးကြည့်လိုက်ရှင်နေရဲ့တဖို့သွားဆုံးတာဟုတ်တယ်ဟောပို့သွားဟဲ့ဟိုဒီနေရပြောတော့ကျောင်းလိုက်နော်မေးသွားတာမေးသွားတာဟုတ်ပါရဲ့ဟုတ်ပါโอเคလာမယ်နီလာမယ်လာမယ်โอเคရောက်လာတော့
ကျေးဇူးတင်ပါတယ်ဗျာရပါခဲ့ကွာဒီကအငယ်မေးရမယ်လဲပါကွာမမေးနဲ့တော့ဟမ်ဦးလေးဘာမေးမေးကျွန်တော်ဖြေနိုင်မှာမဟုတ်ဘူးဟမ်เนาะအဲ့တော့သသောယူလိုက်ဟာအဲ့လိုပြပြသားသားအရှုံးပြီးတော့ဟာသိကြိုက်တာကွာဟာပြောငါလေးဆောင်ရှုံးနေပြီကွာမဟုတ်ဘူးလေကွာမင်းရယ်ပြောငါမေးတာကတော့မင်းဖြေဦးလေကွာဂျင်းမောင်းလေဗျာဂျင်းမောင်းဆိုတော့အဲ့ဒါပဲလေโอ้โอเคเจมมาใหม่แม้งูอังเกงก็ส่งท้องอารมณ์ตะคูอัศยาชื่อเลยกว่าแม้งก็ส่งท้องปัญญาเนี่ยปัดตะบีวาทนาปาเลยสรุปอังเกงอ่ะตุ่ยอ่ะล่ะเออแม้งูส่งท้องปัญญาบลาที่อีชิ้นชื่อตะเลยสรุปว่าอังเกงสร้างตะมาผิดတော့มั้ยအကဲကျွန်တော်အရေးအတွက်နဲ့ပတ်သက်တဲ့မေးခွန်းမေးတော့မယ်နဲ့တူတယ်ဟုတ်တယ်ကွာမင်းသိနေတာပဲအေးဟုတ်တယ်ကွာအဲ့တော့အကဲရဲ့တိုက်ထဲမှာလူဘယ်နှယောက်ရှိလဲကြည့်ပြောစမ်းပေါ့အကဲကစိတ်ကိုကြွေးရဖြစ်အောင်လုပ်နေတယ်ကော်ဖီကွက်ကအခု၄ကွက်ရှိရဆိုရင်အကဲအိမ်ထဲမှာအကဲနဲ့ကျုံနဲ့နှစ်ယောက်ပဲရှိတယ်။ဟာမှန်လိုက်တာကွာ။မင်းကအတိအကျပါပဲလားကွာ။မင်းဘယ်လိုလုပ်ပြီးတာလဲ။ဟာဘယ်လိုသိရမှာလဲ။အင်းရှိမှအကဲဖက်နဲ့တရားမှာချွတ်တာ။ကျွန်တော်ဖက်နဲ့ဘာမှဘောင်းနေရမှာရှိတယ်။အဲ့တော့ဒီနေ့မှာအကဲနဲ့ကျုံနဲ့နှစ်ယောက်ပဲရှိတယ်ပါဗျာ။ရှင်းရှင်းလေး။ဟာဟုတ်ပြီဟုတ်ပြီ။ကဲကျွန်တော်ရေမင်းတို့ကငါအလုပ်ကိုသိကြဖို့အပ်ပြီကွာနော်။အဲ့တော့မောင်ချင်းမောင်မောင်ကအကဲအတွက်မိန်းမတစ်ယောက်ရှာပေးရမယ်။မိမရှာပေးရမယ်။ဟိုအဲ့ဒါမလုပ်ပါနဲ့ခင်ဗျာ။ဟိုအကေဝါသနာပါဆိုလို့ရှိရင်ကို့ကိုရှာ။ရတယ်ကိုသားကြီး။သွားလိုက်ပြီ။ဟာမင်းကဘာလဲလာပြောနေတာလေကွာ။သိပြီ။ဘာရှာခိုင်းမဲ့မိမဆိုတာကငါရဲ့အရေးကြီးတက်တာကိုမသွားတဲ့မိမတယောက်ကိုမင်းကိုရှာခိုင်းမလို့။ဩ။အကေရဲ့အရေးကြီးတက်တာမှောက်။ဟုတ်အဲ့တက်တာထဲမှာအကေဘာလဲထည့်တာလို့လဲ။ဩ။အဲ့ဒါကတော့ပြောလို့မဖြစ်ဘူးကွာ။နော်။ Sorry နော်။ဒါတော့ secret မလို့။ကြပါလေ။အဲ့ဒါမေးတော့ဟေး။အဲ့တတာကိုပြန်ရှာတွေ့လို့ရှိရင်ကျွန်တော်အတွက်အကျိုးမြတ်ပါ။အဲ့ဒီတတာပါလာပြီဆိုရင်မင်းအတွက်30ပေးမယ်။30။ဟွန်း။အဲ့ဒါတကယ်တော့နော်။ဟာတင်ကြောကွာ။အဟုတ်ပြီ။အဲ့ဒါဆိုရင်အန်ကယ်ပြောအဲ့လိုကိုကျွန်တော်လက်ခံလိုက်ပြီ။ဟွန်း။ကျွန်တော်ကိုရှာမဲ့မိန်းကလေးနာမည်ကိုကျွန်တော်ပြော။ဟုတ်တာပေါ့။အဲ့ဒီမိန်းကလေးကသူ့ရဲ့နာမည်အရင်ကတော့ရှဲလီတဲ့။အဲအားလုံးကခေါ်ကြတာကတော့ဂျင်မမ။ဂျင်မမ။ဂျင်မမောင်နဲ့ဂျင်မမတွေ့ကြပြီပေါ့ကွာ哎三分米啦分米姑妈妈妈哩干嘛干嘛你分了呀你呀哎呀我那闹家了嘿爸干就一门了妈妈都哎呀我闹家了嘿哎呀闹家了你不是表了闹家也闹家嘛哦你有你的说家要家的是哎呀我闹家家的哩我妈干家了啊表姨就把表姨闹家了哩哦你那么嘞对嘛啊表姨嘞把姨家给啥的是是嘛不老话干啥是的哩阿比来闹家了啊！哦，好吧，咪。再表，爸姨妈都没来做事。哦，妈干什么哩？嗯，表奶哩。哎，哦，西西豆豆呢？我真龙叫阿拉西没来的。嘿，恁话嘞，表奶话得垃圾垃圾的，比你来给啥？爸哩，西西豆豆的。哦，谁骂我啊？真龙家妈不？妈，哦，没有哩，表奶都来多没，西来西没，阿拉做路线，我也得点精神哩，都那用劲啊啦，妈干爷，阿拉西妈全部家妈不？哎妈耶，没那做事，爸是干的表妈了，该要。打算要了打打算要
tong chong bu long ma ya ma lu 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 oh mo bu le ko tong chong thon lai daw ma phyaung da bu mya de le ho ai ja daw ma ho a chain ja ja bu ya me lo a la jwa daw ma ma khan ya le ti de ke ba ri ma ho ma ti da ke de ma ta chao 50 150 bi 150 ho Oh, aku mahu teri yalah. Oh, makan uli, hubio aku mahu dah lah. Aduh, lain ni ka, kau cium mondi ni mana? Lebih sayang ni. Tiada ni, apa ni lu? Kau cium awak makan hubio hubio ni ya, no? Kau cium awak? Ngau. How de? Hubio. Hubio mana? Makan yalah. Lalai lalai de. Chole bu chole de. Tepol de yang kau ni no de. Anak wan lebi anak lagi dah bo. How de lu makan yalah. Yang le tepol kau nak elu, yang le lalai lu. Tepol so tay kau nak elu. Wan lu suruh sih lu tu saya malu. Cui mian uni jah lu. Dong dong lebi anak dah ulu piala ida. Yalah lu yang lu lagi dah. How de? Lu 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 nak cakap piala apa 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 apa. กาลีดูโลชินบาดูเดี๋ยวเดี๋ยวไม่หายอ่ะลูกอย่างนั้นตัวบอกเขาเนี่ยลูกเราเลยอย่างนั้นเราไปลูกตัวบอกตีเขาหนอมยาสุ่ยเลยลูกวันนี้ตัวเราจะอยู่โลชินลูกตีบีบยามันดาวูลูกอยู่อะไรด่ะอ่ะเดี๋ยวจะอยู่ตัวเราไหมน้องมาหายนะตัวเราไหมน้องอีกูจะมาเอาเนี้ยลูกเบียวได้เลยสิบ่งานนี้สิบ่กูจะมาไปเลยลูกชินงานตัวบอกมาเขาจ้ามาบ่ไหวไหมเอ๊ะอะไรเนี่ยป้าบ้าพี่ที่ยังงานสิ แล้วผัวเราย่านี่ดีเนี่ยเราประสานเราจีบมึงหมดเลยนะแล้วขนาดกูมีมาออกมาเตี่ยวเทล่ะเตี่ยวเทอะไรอะไรกูมีกูยิ้มมาพี่มาไม่รู้โอเคมึงเลยกูยิ้มแบบนี้ใส่กามันเนี่ยยังไงไม่รู้อ่ะพี่ว่ากูยิ้มอะไรไหมด้วยนะฮุลีเราจะไม่ใช่แบบเตี่ยวเทลงเนี่ยกูมีเตี่ยเนาะ มาเอามาเชื่อดีแล้วว่ามาเอามาเยอะจังไม่ใช่เลยเดี๋ยวฉันลงเนี่ยแหละพี่จะมาบัวหรือภาษาลูกภาษาสาวเอามามาเนี่ยเล่นลูกเลยสาวเล่นลูกเลยสาวดิใช่เลยจะมาบัวสาวหรือบัวสาวกับภาษาลูกมาภาษาสาวมาพอใช่เอาลูกละอย่าเขาบอกเนี่ยมาดูไปลูกลูกเช่นนั้นลูกเก็บดิว่ากูเนี่ยเล่นลูกเลยสาวมาเชื่อกูนี่มาเชื่อมาสำหรับยอมไหมนะอ่าเนี่ยเชื่อยอมสำหรับสมมา อะไรสุดเชี่ยนี่เชี่ยใส่กาดีเนี่ยจะมาหุบไปแล้วไล่ปูมาไล่ใช่ไหมไล่ปูมาจะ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 ไล
လဲပတ်စံတော့မရှိဘူးကဲထိုင်နေမှတူမထူတော့လားတက်ဒါနဲ့မဖို့ရလဲမဟုတ်ဘူးအဖို့ရင်းချက်ပြောနေရတာဟိုတဲ့ပေါ်ညပြည့်ချူလားဟာခဏခဏကိုခဏနေဟာကိုချင်းကျမနဲ့ကူလမ်းသွားလို့ရှင်ချင်းကျမကိုစကားမပြောနဲ့နော်ကျမဒီမှာအဋ္ဌံပြီးစေရအောင်မသိလားမလေးမပြောဘူးနော်ပို့လို့ကိုလို့ပါရတယ်ခဏလေးခဏလေးခဏလေးဖုန်းလာလို့ခဏလေးဖုန်းကြီးဟာဒီမှာဟုတ်မှာခင်ဗျဖုန်းလာခင်ဗျနော်ဖုန်းမပြောပါလားဗျအကျိုးဆိုင်ကအကျိုးလင်းမှာပေါ့ဗျာဒီလိုလို့ရှင်ရတယ်ပြုတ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 ်တိရမှာမဟုတ်ခင်ဗျဟယ်လိုအော်ဟုတ်ကဲ့မဟုတ်ကဲ့ဟုတ်ကဲ့အော်မရေရှိတာပေါ့အဲ့အရန်ကောင်းတာဇေယောကြာရောဆေးုံဆေးကအကုန်ကြီးရဲ့အမရေอ๋ออม่าเยอมลิอะชุบชิยาละอาลงชิอาลงชิอมวยกฤษะบ้ามาไม่ชิเอ๊ะอ๋ออม่าเยไอ้หน้ามาติ้งไงชิอ่ะเราไม่ปล้อเน่เลยอม่าเยโหลีซ้ํามาลูกเพิ่นเอ๊ะบ่อม่าเยอ๋ออม่าเยเอ๊ะอ๋อไอ้หน้าไอ้หน้าตรุยาวมาก็တော့300လို့ပြောတယ်အမရေအဲ့တော့အမ350ခေါ်လိုက်ပေါ့အမရေเนาะအပြီးတော့အမနဲ့ညီမနဲ့မျှစားကြတာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ချမယ်เนาะအမဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပဲเนาะအမဟုတ်မရှင်စကားပြောလို့ရရပြီပြောတော့အဲ့တော့အဲ့ဒါပဲเนาะလက်ကဖျားဖျားပါဇက်ကကာယကာယဆိုခင်ဗျားတို့လိုလိုမျိုးဘာလို့လဲကျွန်မကြားဘူးတော့လေပါဇက်ကဖျားဖျားလက်ကကာယကာယအဲ့ဒါဘာကြောက်ရတော့ဟမ်မဟုတ်ဘူးအဲ့ဒါနဲ့ကိုမဟုတ်ဘူးအဲ့ဒါကြောင်းပြန်ဖြစ်သွားပြီနော်ခင်ဗျားလက်မှာပတိနဲ့နော်ဖျားတရားလုပ်တယ်ပါဇက်ကခါလာပြောညာရပြောပြီကိုယ့်ကားလေးချောက်သွားတယ်အဲ့ဒါကြောင့်ပါဇက်ကကာယကာယလို့ပြောတာကျွန်မပြောနာတယ်ဘာပြောလဲခင်ဗျားလည်းလည်းပြောနေလေဘာလဲလို့လဲခင်ဗျာဘာဘာဒီမှာဒီမှာခင်ဗျာအိမ်ထဲမှာတင်းငယ်ကုန်းရှိတယ်ဆိုခင်ဗျာအဲ့ဒါလိမ့်တာလေဘာအဲ့လိုပြောပြောလို့ဘယ်ရမလဲကိုမြင့်ရဲ့အိမ်ထဲမှာတင်းငယ်ကုန်းရှိတယ်လို့ပြောလိုက်ဘယ်သူကအဲ့ကိုဝဲမှာလဲရှင်းပါသေးလို့လဲ
ကဲအဲ့ဒါထားကဲအဲ့ဆိုဈေး300ခေါ်တာဘာလို့ခဏတော့50တင်တာတော့ငါအဲ့လိုမလုပ်ပါနဲ့ကိုနေဒါကျမတော့အလုပ်သဘောအရပြောတာဒါပွဲကမြူပွဲညွတ်တင်တာရှင်းပါသေးတယ်ပွဲညွတ်တင်တာမဟုတ်ခင်ဗျားတို့အဲ့ဒါလိမ့်လျပဲဗျာဘုရားမကြိုက်တဲ့လူတွေမဟုတ်ဘူးအဲ့ဒါလိမ့်တာမဟုတ်ဘူးကိုနေရှင်းစိုက်ကားသမားလားတရားသမားလားဟာစိုက်ကားသမားဒါမှကျွန်တော်ကဘုရားမကြိုက်တဲ့လူဘာမှမလုပ်ဘူးနော်ကျွန်တော်ကလိမ့်ပြီးတော့စားနေကြတယ်ဒါလိမ့်တာမဟုတ်တာအမလဲအောင်ပဲကိုလိုကိုလိုတာရှင်းရတယ်စိုက်ကားသမားစိုက်ကားသမားလို့မနေဘူးဟုတ်မှာကိုမပြီးတော့အကျွေးနော်လာပြီးတော့ကဲပါအခုအလုပ်သွားတော့မှာလားသွားစမ်းမှာကဲအဲ့ဒါမရှိရအောင်ဘာမှတော့ပြစ်ပြီးတော့မဟုတ်တာရှောက်ပြီးနော်ကိုစိုက်ကားလေးခဏကြပါဦး။ဘာလို့ဘုံတော့။အော်အေးလေးတော့အောင်လေကိုမြတ်လေ။ခင်ဗျာမဘယ်အပြားပါလို့ခဏ။အော်ရှင်ပါစပါလို့ပိုက်ပြီးကျမတော့လိုက်ခဲ့စမ်း။ခက်တဲ့ဘယ်အပြားပါပါတော့။ဆက်စမ်းမ။ကြည့်လာ။ကိုမြတ်လာရှင်။အေးတော့။ဟာ။ကိုကျမလေး။ဟေး။လာပါ။ဟဲ့လာပြီ။เออมัมมี่แหละกูออกมาแหละขะเนี่ยลุกดิยากูจะมองตึกก็เลยโดดเปลี่ยนนี่มากูเมียเนี่ยเอ้กูเมียกูเมียออกไอ้แหละเออเลยเอาแต่เตะๆแหละบาลุกไปเปลี่ยนล่ะจ้ะฮ่าตัวมึงจะกระโดดเหมือนกันกูอุบบอกมั้ยบาดิลุกไปเปลี่ยนล่ะแล้วเปล่าซะมาจ้ะเอ้ลุงว่าเปลี่ยนล่ะว่าซี้ออกเลยซี้ก็ไม่ปิ้วเลยอ๋อขะเนี่ยมาปีดาเยอะถองแน่ยောက်ออกมาบาซ่าออกมาเอ้อีบอกมาရှင်ဗတ်တော့ကိုကကိုကကလာတာပါစီလဲစီလဲစီလဲလားစီလဲကိုကကိုလာက W ပြောင်းလီယာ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 လေအဲ့လိုပြောင်းတော့ရှင်ရှာလေအဲ့တော့ကျမကအကုန်မတောက်နိုင်ဘူး200ဘိုးတောက်မယ်ညာလေ200ဘိုးရှင်ပြန်ပေးမယ်ဟာအဲ့ခင်ဗျားလေဗျာဘာလို့ပြောလဲလေခင်ဗျားလေဒီတော့လီယာလေခင်ဗျား200ဘိုးပြန်လို့ပြန်ရမလဲအကျမအကုန်အောင်မတောက်နိုင်လို့ရှင်200ဘိုးပဲရအောင်မီတော့လည်းမရဘူးလေဗျာခင်ဗျားဆက်ရတဲ့မမီဆက်ရမတောက်လေကိုကျေမောင်ရဲ့ရှင်းရလေလေဒီမှာကျမခမဲဆိုစူးစီးပြောပဲကျွန်တော်တလုံး400ရောက်လဲတောက်မလို့တောက်လာပြောအတေးပါဦးကျမတို့ဆိုလို့ရှိရင်လေ50 60ဟောမြင်ရအောင်တက်မလား50 60 50 60 50 60နဲ့30 60အဲ့လိုပိုင်းရောက်နေရှင်းဆိုတော့အဲ့လိုတော့400 100ကိုရောက်200ကိုပြန်သိမ်းထားလိုက်ပြီဟုတ်တာဟုတ်တယ်မလားခင်ဗျာလည်းမင်းဟုတ်လေဗျာခင်ဗျာလည်းဟောခင်ဗျာခင်ဗျာပြောတာမြေရှိလေဒါဟေးပီဖက်ရောက်တော့အကုန်ထွက်ကြကုန်ပါဘောခင်ဗျာလည်းဟောရှင်းလို့ပြန်ရပါတယ်ရှင်းရှင်းတော့တောက်လာပြောကတောက်မယ်ရှင်းသွားယူသွားပြောကျစီလေလေဟုတ်ကောင်းမြတ်။ဟာနဲ့။နေရဘူးအေးတောက်လား။အဲတောက်ပါလေ။ကောင်းတယ်လားတောက်တယ်လား။အဲ့ဒါဆိုရင်ကျမကိုမြင့်ရဲ့စိုက်ကောက်စီကဘယ်လောက်ကြာလဲ။ဟာခဏကျခဏနေနာသွားပြန်တော့ခဏ600ပေးဖို့ဗျ။600ဆိုတော့ကျမရှင်အေးနေရဘူးတိုက်တယ်ဆိုကျမရှင်ကို600ပေးမယ်ရှင်။ဘာ။ဟဲ့ဟိုတော့တော့ဟဲ့ခင်ဗျာပွဲစားပြီးပြဇာလို့ပဇာစားဆိုတကယ်ကိုဖြစ်နေမှာလေ။ခင်ဗျာပဇာကလည်းဘာလို့ပဇာလဲပြောနေမှာ။ဟုတ်ကဲ့ခင်ဗျာအေးနေရဘူးခင်ဗျာခဏတိုက်ကြလားဘာလို့ကျမမကောင်းလို့ရှင်ရှာလေပြောတော့ခင်ဗျားပဲတိုက်မှလူဘာလို့လဲတယောက်တလုံးတော့မတော့တယ်ခင်ဗျားတလုံးတယောက်တော့ပဲစီတော့ပြီးတော့ထဲရပဲမပိတ်ဘူးသူကမတော့ဘူးအစ်မမကောင်းတော့ပါရှာလေတကယ်လဲမကောင်းလို့မကြောက်မတော့ဘူးဟုတ်ပါရဲ့ပြီးလည်းမပိတ်ရှာရတာပဲဒီနေရာလေးနေမှာရှာရစကားချင်းပြောလို့ကိုတော့စမ်းမပေါ့ဟုတ်ရရစမ်းလေးရပါလားအမလေးပါပါလေရှင်ရလေခင်ဗျားကိုခင်ဗျားကိုချုပ်ပြောစီရစီလေဒါပါပါပြောပါခင်ဗျားကိုလှဆိုင်လှဆိုင်တည်လားအကျဟာလည်းသိတာပေါ့။အစည်းအဝေးကောင်။ဟုတ်လေ။ဆက်ကြပါမလား။လွလွလွဆက်ကြလိုက်ရတယ်။ဘာပြောလဲ။ဆက်ကြပါမလား။အဲ့ဒီကောင်ဝါကောင်လာပြူပါလေ။သူကလည်းရောက်เสียရစီလေ။အေးဝါပြူလိုက်ရဲ့။အေးမအောင်မလာရေလို့မိမဲ့သူလည်းကောင်ကတည်သေးတယ်လို့။မပါနဲ့လား။ဟာတည်။ကဲမအောင်ပါရဲ့။ဒီကိုချင်းမောင်ကြောင့်လေခမရတည်ရတဲ့။သူစကားမပြောလို့ခမရပြောတာပါ။ခမရကိုတွေးပေးမယ်လို့ပြောတာ။မရောက်တော့ပေါ့။သူအရောက်ဝပြေးသွားရေနော်။ကြရလို့ပွဲကဆိုဟာသူကပိုင်လေလားဟိုလေမမေဟုတ်ကောကျွန်မတယောက်တော့တယောက်တော့ဟုတ်ပြီမောင်းမမောင်းမကိုကျွန်မအဲ့လိုမရောက်လေခဏတော့တယောက်တော့လုံးလို့မရောက်လေဒီဟာကျွန်တော်လည်းဆိုင်အဲ့အစုကိုကျွန်တော်လည်းပေးရပါခင်ဗျားလည်းပါဆိုင်လို့အားဆိုင်တာပေါ့ဗျာခဏကျွန်တော်အဲ့အစုထဲမှာတော့ကျွန်တော်ပါတယ်ကဲပါရှင်အေးတိုက်ပြီပဲတွန့်ပေါ်ဟာမလားအေးလည်းတော့တော့မလုံးဘူးအဲ့ဒီပွဲပြင်းတော့ကျွန်တော်အဲ့ပွဲကနည်းနည်းပေးတာပဲခင်ဗျားဆိုင်လို့လေဘာလို့ပေးရမလဲဟာမပေးလို့မရဘူးလားဒီမှာဒါကြီးကိုကျွန်တော်ခေါ်လာလေအဲ့လိုခေါ်လာလို့ခဏဆိုင်ရောက်တာပွဲဖြစ်ပြီကဲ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 အဲ့ဆိုကျွန်မဆင်ရှင်းပေးမယ်ကျွန်မကဝယ်လက်ခေါ်လာတဲ့အတွက်တော့ဟုတ်လေကျန်တဲ့တော့ကိုရှင်တို့လည်းခွဲလိုက်ကြမိမိရဲ့ဦးမိမိရဲ့ဦးမိမိကကျွန်တော်ရောက်တဲ့ကောင်ခေါ်လာလေကျွန်တော်တပွဲယူရဲ့အဲခင်မားပဲရင်ခင်မားလေကိုခင်မားတဲ့ကပြေးလိုက်ဟာအားရတယ်ကိုကျွန်တော်မင်းသားတို့ကလင်းတော့ရတာပါခင်မားလာနားလေဟုတ်လေဒါမလို့ချင်ဘူးပွဲဖြစ်ဖို့လို့တယ်ပွဲဖြစ်ရင်ကျွန်တော်ကတော့နည်းနည်းယူပါမယ်အဲ့ဒါခမတော့ကြိုက်လို့ခွဲရအေးခင်မားတော့ကြော့တော့မပေးလိုက်ဘူးလေခင်မားကမပေးလို့တော့မဖြစ်ဘူးလေဟုတ်ကဲပါနေကြပါဦးပွဲတော့မဖြစ်သေးဘူးဖြစ်လာတဲ့ခါကျညီလူညီမယူကြပါပေါ့အေးလို့ပြောစမ်းမယ်ဟုတ်မှန်ပါ
来，那谁来？那谁来？来，我们来。来，咱们来，来，来，没有没有你的。那不要玩了呀，你。好，还多。要没说？哎，真的要吗？哎，我不要不要了。哎，我不要了。啊，没没没，你快点，那都别回去吧。那都某某，这帮东西别，要都不行。别别别，你把我们呀，看家路的，就把羊买出来，我看家路的地路。你以为我没发现我呢？你不要来了，照羊嘛，大哥。哎，大哥，啊，那了吧。好亏我，我都好亏。哎，还羊嘛？ 哎，你亏好些了。哦，我亏了的吧，干嘛？啊，没有没关系，你亏了的，所以没，这种业绩路容易留下，留来要不得。这种我参加欧娜哩，这种助理实习啊，这种，这种不是啊，不如嘛，下面要再。没得亏的要，没亏的嘞，没办法，没办法，这种要没得。哎，没了嘞，没了嘞，我啥嘞嘛，没了完了哇，我没了嘞，怎么嘞？爷爷，哪怕老师嘞，我把别事嘞，我把别看病没办法嘛，我没了嘞。啊，过来，过去嘛。没有，我没有嘞，啊，过来，你亏了，这种该下边我要没吧。 哎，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 
你要啊，来来来，要我们来。我们来两口，你老来了，不要来了。啊，多来点呀。你说来不说来？你说来不说来？俺上俺弟来了，俺婆来也嘛。你过来了，喏，没人才干，恁咋的了？这里才用你出来了，没人，这里才你也没。我不行。给，我外养没。这搞啥嘛？我外干我娘娘娘娘。干没用，干没用。你来没用？高级木要干。好，过来，过来，过来，喏，毛毛在，快过来，快点，快点，喏。 妈，我妈在，我这么看见嘞，看见嘞，阿达呗，喏，你把杨梅的行李包里，对象没嘛？哎，没得，没得，现在来嘞，没得嘛，过来把那个羊梅表来，裤子都没有，都没有表来。妈，现在来，妈，你也养奶没啦？那你来了，那么凶多？啊，哦，妈，我那妈没事啊。哦，妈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 
ာမှာအကျွဲဆံကိုဒီဒါမှပွဲစားမှာဒုက္ခပါလေးဦးပေါက်ကလည်း350လည်းရတယ်အိုက်ကလည်းဆွဲမကောင်းနေရလည်းပူးအိုက်ကစီးတဲ့ခီးတယ်လည်းဘာတွေပြောင်းစီးကုန်ကြလဲရှင်မမအကြောင်းကိုဒီရက်ွက်ထဲမှာအရေးဆုံးစမ်း။ဟုတ်မဆိုင်ကစီ။ဆိုင်ကစီရဆိုတော့နန်းနန်းဆက်ဆက်တော့တိမှာပဲ။သူမတိလည်းငါတို့အရှုံးလုံးမရှိပါဘူးကွာ။မေးကြည့်လိုက်။ဒီမှာကူပြောင်းကြီး။ဟင်ကမ်ကျွန်တော်နာမည်ကဘာမှမလုပ်ဘူး။ဩခမရဲ့ဥပဒေကိုကြည်ကျင်အဖြစ်ခမရောဒီချက်ကွက်ထဲမှာကိုပြောင်းရင်းလို့ခေါ်မှာကျုပ်ခက်မှန်းမိပါလေ။ခမရဒီချက်ပို့ပြီးအံ့ဩအောင်ကျုပ်တစ်ခုထပ်ပြောလိုက်မယ်။ခမရဲ့နာမည်မှာစိန်ပါမယ်ဗျာ။မှန်တယ်မလား ကျုပ်မှန်တယ်မှန်တယ်။နော်နာမည်ကမောင်မြင့်ဘာစိန်မှမပါဘူး။ဟမ်လာပြီးတော့ဟုတ်တယ်ဒါပေမဲ့ခုနကကျွန်တော်အရှိတ်ပြောတာမှန်တယ်မလားအဲ့ဒါတော့မှန်တယ်နောက်မှမှန်ပါဘူးအဲ့ဒါပြီးတော့ဗျာခင်ဗျာဒီကျမမောင်ရဲ့စိုက်ကား၅စီးမှလားအကြမ်းမြင်လားဟောတာလားဒီမှာပတ်စံတော့မေးနေမလို့တော့၅စီးပဲရှိတယ်စိုက်ကား၅စီးမှဒါပေမဲ့တခုတော့ရှိတယ်ကျွန်တော်မေးတော့ဖြေရမယ်မှန်အောင်ဖြေရမယ်မှန်လို့ရှိခင်ဗျာစိုက်ကားကျွန်တော်ငှားစီးမယ်ဗျာဒုက္ခပါပဲကွာ၅ရက်နဲ့ပြောင်းမပြောင်းရင်လို့စိုက်ကားနှင်းစားတာအရှိတ်အမင်းနဲ့လာတွေ့နေအဲစိုက်ကား၅စီးပြီးတော့မေးစင်လားမေးဒါပေမဲ့၅ရက်စားတော့မမေးနဲ့တိတာကုန်ဖြေမယ်ဟုတ်ပြီအဲ့ဒါဆိုရင်ခင်ဗျားကိုကျွန်တော်မေးခွန်းနှစ်ခုမေးမယ်ကျွန်တော်ရွယ်ကျွန်တော်ရွယ်ဟဲ့တော့အကြံနည်းလည်းမယူသားမှလည်းကွာချားပေါက်ကြီးရအောင်လို့နည်းလည်းအချောင်မကြိုက်နဲ့ကဲမေးမေးကျွန်တော်မေးတဲ့မေးခွန်းနှစ်ခုကိုခင်ဗျားဖြေနိုင်လို့ရှိရင်ခင်ဗျားစိတ်ကောင်းငှားစီးမဲ့အပြင်ခင်ဗျားကိုပတ်စံ3တော့ထပ်ပေးလိုက်အောင်3တော့ထပ်ပေးမယ်โอเคဟုတ်တယ်ဟာမုတ်စိတ်တော့ပြာစွဲပြီးတဲ့နည်းကဲအိုးဘီအဲ့ဒါမေးရနောက်တစ်ခုတော့ရှိတယ်နော်ဒါလည်းနောက်တစ်ခုတော့ရှိတယ်ကျွန်တော်မေးတဲ့မေးခွန်းခင်ဗျားမဖြေနိုင်လို့ဆိုလို့ရှိရင်ခင်ဗျားမှရှိတဲ့35ကျွန်တော်ပြန်ပေးရမယ်ဟဲ့
ဒါလေးကိုပေးရမယ်ဟုတ်တယ်ဟော3000နဲ့ခင်ဗျာလေးဗျာဒီ350ဆိုခင်ဗျာနဲ့ညောအန်စာခောက်တလောက်ပဲရှိတယ်လှုပ်လိုက်လှုပ်လိုက်လှုပ်လိုက်ဟာ3000နဲ့350တော့မနှင်းမနှင်းရအောင်ရင်းနေဗျာကဲမေးလို့ရပြီပရမဦးဆုံးမေးခွန်းတစ်ခုအနေနဲ့ခင်ဗျာစုံတော့ကြီးရှားလို့ဟုံးတည်တာဟာဆိုင်ကားသမားဆိုပြီးအထင်းသေးတာရှားလို့ဟုံးကိုတည်တယ်ပေး3000မပြီးသေးဘူးကျွန်တော်မေးခွန်းကသူ့ရဲ့မှတ်မှုတွေနဲ့မှခင်ဗျာပြောရအောင်ဟဲ့စနစ်ဟဲ့ဟာဟေးခင်ဗျာဗျာနိုင်ငံခြားလူကျုပ်ကမလို့တိမလဲဗျာမဟုတ်ဘူးနဲ့ခင်ဗျာမပြောနိုင်ဘူးလားမပြောနိုင်ခင်ဗျာရှုံးပြီတခုရှုံးသွားပြီနောက်ခုခင်ဗျာကျွန်တော်ထပ်မေးနော်အဲဒီရက်ကွက်ထဲမှာဟိုရှယ်လီဆိုတဲ့ကောင်မလေးကိုခင်ဗျာတိတာဟာလီရှယ်လီဟာညောင်းလာကြဟမ်တို့ရက်ကွက်ထဲမှာရှယ်လီဆိုတာရှိလားမသိဘူးဟာမသိဘူးအားသိပြန်ဘူးအားရှုံးသွားပြီနောက်ခုတော့ခင်ဗျာမဖြေနိုင်ဘူးနော်အဲ့တော့ခင်ဗျာရှုံးသွားပြီလာလာ350ပေးလိုက်ပါโอ้ขะเนี่ยตรงๆชิชิเนี่ยซ่าไล่ออกมั้ยนะอ่ะนี่ๆๆนี่บ่นี่บ่ขะเนี่ยบ่แล้วสุดเลยลูกบ่เนี่ยเปล่าบ่จนว่าดีแยกกั่วเทมาเชลลี่ซื้อกาวเลยจองลาไปส่งซันน่ะอ๋ออะสู้350เลยอ่ะละเพ่ยตัวตอกบ่เนาะเจื้อไปตะหอกๆตาลูกอ่ะตาลูกนี่เห็นถ่ายเนี่ยกูอลุลุกไล่ย่ะเหรออ่ะเฮ้ๆเลยกูตะคูหล่าใจฮะเมี่ยวไปดาย่าดิเจนน่ะตายะดิเจนน่ะแหละกว่าอะกูรอปัสสาบาตั้วไปกูเดียวกันแหละกว่าจอบวยไอ้เดียวเลเวนอ่ะอะปยาดิรอบ้องมิชีดิรอเนี่ยအမနာရှာမကြိုးလူနာမယိုးယိုးမရတဲ့ဥစားကိုစိုက်ကားသမားရှိမှမလိမ့်တဲ့ဘက်လောက်ပြီးတော့3000နဲ့မြှားပြီး350ယူသွားသေးတယ်။ကံမမကောင်းပါဘူးကွာ။သွားပါပြီ။အော်မင်းကဘာလို့လဲ။အဟာအော်ဒါဒါလေးကတထုပ်ဘယ်လောက်လဲ။အော်ဒါလေးကလားဒါလေးက400။အော်400။နှစ်ထုပ်ယူမယ်ဆိုရင်ရော။နှစ်ထုပ်ယူတော့800။အော်800ဟဲ့။တော့3000ယူမယ်ဆိုရင်ရောသူကြတော့3000ကြတော့ဒီရအောင်စိတ်ထဲမှာမှ3000ရောက်တော့3400 1200 ဟော1200 4000ဆိုရင်တော့ကြာဘယ်လောက်လဲအဲ4000ကြာတော့400အောင်စိတ်ထဲမှာမှ4နဲ့မြောက်တော့4400 16အဲ1600အော်5000ယူမယ်ဆိုရင်တော့ကြာတော့အဲ400အောင်စိတ်ထဲမှာမှငါဩမင်းမလည်းဘယ်နှစ်ထုပ်ယူမလဲဆိုတာအမကပြောလိုက်အမကဒါမြောက်ပြီးတော့တခါလေးပြောလိုက်တယ်လေပြဿနာစိတ်စိတ်မရှိနဲ့နော်စိတ်မရှိနဲ့နော်ဟိုသမီးကဂျပန်နိုင်ငံနေလာလीဂျပန်မှာဟိုရမ်းနေပါရွေးနားလဲမြန်မာနိုင်ငံငွေကိုတိတ်ပြီးတော့နားမလဲတော့ဘူးအားကြောင့်မလို့ဟိုကုန်စည်နှုန်းလေးနည်းနည်းမေးကြည့်တာဘယ်လောက်တန်လဲဆိုတော့ဂျပန်နိုင်ငံမှာဟုတ်ကဲ့ကျွန်တော်ဂျပန်မှာနေရပါဩဟလာဒါဆိုရင်အခုဒီမြန်မာနိုင်ငံကိုအလဲလာတာအလဲလာတာအလဲလာတယ်ဆိုတော့ကွာပရိုက်တာလာလို့တဲ့သဘောပေါ့နော်ပရိုက်တာလာလို့တာဟုတ်ကဲ့ကုမ္ပဏီကောင်းလိုက်တာမင်းမသာဒုသာဒုဩမင်းမပရိုက်တာလုတ်ခဲ့ဆိုလို့တင်ပြီဒီပြောင်းနိုင်လေးလို့ပဲအဲ့ဒါအလှလုတ်လို့ကောင်းတယ်မဟုတ်လို့ကောင်းမဟုတ်လေမဟုတ်မဟုတ်ကျမပရိုက်တာလုတ်တယ်ဆိုတာဒါမျိုးပရိုက်တာမဟုတ်ဘူးဘယ်ဟာမျိုးလဲအော်လူတွေကိုပရိုက်တာလုတ်တယ်လူတွေကိုပရိုက်တာလုတ်တယ်အဘဘဘလူတွေရောင်းစားတာဘယ်လိုမှမဟုတ်လို့လူရောင်းစားဆိုလူကုန်ကူးတာပေါ့မဟုတ်ဘူးကျမကျမရောင်းရောင်းရောင်းသွားလို့ရောင်းသွားလို့ပြောချင်တဲ့သဘောတရားကျမဂျပန်နိုင်ငံမှာကုမ္ပဏီကြီးထောင်ထားတယ်မြန်မာနိုင်ငံကနေဂျပန်နိုင်ငံကိုအလုပ်သွားလို့ရှင်တဲ့တွေ့ကျမတို့ကုမ္ပဏီကနေတစင်ပို့ပေးတာပါကျမအေဂျင်စီထောင်ထားတာပါအော်အဲ့လိုလားကောင်းနေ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 ဟာဒါနဲ့ဒါလေးကဘယ်လောက်လောက်ရှိတယ်အော်ဒါလေးကလေးနောက်ကြတာလေးလေးရမဟုတ်မဟုတ်ဒါလေးအော်ဒါလေးကတာဒီအိတ်ကြီးလေးတဲ့ညစီရဝဲတာမဟုတ်မဟုတ်ဒါလေးဒီဆွဲကြိုးလေးနဲ့โอ้ดาลิโอล่ะงั้นมาเรียนตัดดิอะมานี่ประเด็นสามานี่กูอ่ะกูตั้วไปแล้วอัดอ่ะมาจับตัวจวยแล้วงาจับตัวได้แล้วจ้ะแล้วดูจับควายดิลูกกระจิบอ่ะตะจับควายอ้าตีอ่ะมะล่ะโอ๊ยได้ๆๆตลอดใจนี่ก้าวไล่ดาดาลิจ้ะเหรออ้าดาลิจ้ะเหรอแล้วดีไซน์ซ้ําแม้ดาจ้ะแล้วตะกวินโตจับตาจับตาจับตาจับล่ะเอ๊ะเอ้าမျိုးช่านี่ดาช่านี่ดาจ้ะแล้วอ๋อๆไม่ป่าวดิโลดีไซน์မျိုးนี่ดิเลญี่ปุ่นနိုင်ငံมาสู้ไม่ใช่เมียนมาနိုင်ငံเนี่ยဝယ်ပြီးทัวร์မလို့ကောင်းတယ်တော့ငါကြောအမလေးအမခန္ဓာကိုယ်မရှိတာတခြားဘသူမှမဝင်နိုင်ဘူးမိုက်ဒါနဲ့တွေဟိုဂျပန်နိုင်ငံကိုသွားစီနေတူတွေပိုင်းမရှိလားအဲအဲ့ဒါကတော့ငါညီမရေဒီရက်ကွက်တဲမှာဂျပန်နိုင်ငံကိုသွားချင်တယ်အဲ့လိုတော့ပြောတာမကြောက်ဘူးတော့တက်လားတကယ်လို့ဟိုအဲ့လိုမျိုးပေါ့ဂျပန်ကိုသွားချင်တယ်ဆိုရင်ဩဩသူသမောဆက်သွယ်လို့ရရင်လိစာကလေးပေးခဲ့မယ်ဒီမှာဒီမှာဖုန်းနံပါတ်ဖုန်းနံပါတ်哦တာတာတာဒီဘုန်းနံပါတ်ဆက်လိုက်သမောဆက်သွယ်လိုက်ရလေဩရတယ်လားဤပါခွေးဤပါဤပါဒီမျိုးနော်ไอ้ชะโยไล่ผ่องเสร็จไล่มาโอ้พี่โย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 อ๋อมันนี่มาพะยะโอ้อมลีจีซ้ํามาเนี่ยตาตะมีเนี่ยนายงายเยช้อๆหม่อๆลีเนี่ยนายงายเยจะไปนี่มาตั้วพี่รอเอเจนซี่นี่พ่นน่ะจ้ะฮึกองซ่านี่ไล่จ้ะง่ามาจ้ะฮึดีไซน์เนี่ยง่าเนี่ยง่าเนี่ยดีไซน์เนี่ยลงเหลวไล่เนี่ยแหละเนี่ยอาจารย์ดาเนี่ยแหละปูไล่ตา
ရက်ဝတ်တာတပတ်ပတ်တယ်တယောက်မှဇေရုမပါဘူးကဲဒီသားလေးဇေရုလေးပေါအောင်လှုပ်လိုက်ကြမ်းလှုပ်လိုက်ကြမ်းဟုတ်တယ်ငါမနေ့ကပဲဂျပန်နေပြီးတော့ပြန်ရောက်တာလေဟုတ်တယ်ငါဒီမှာအလဲလာတာဟာဒီမှာတော့နေလို့ဘယ်လိုအဆင်ပြေပါမလဲဟဲ့ဟိုကအေးတယ်လေဒီမှာပူတော့တည့်ရမှာငါမလေးနွေးတယ်ဒီပိုင်းဝတ်ထားတယ်ငါအသားကြီးလောင်မှာဆိုစတော့ကင်းနဲ့ဝတ်ထားတယ်အသားကြီးပျက်စီးမှာဆိုအေးငါဂျပန်ပြန်လာမယ်ပြန်လာမယ်ဟိုမှာငါကုန်ပြန်ငါမရှိမဖြစ်ဆိုငါတည့်ရငါတည့်ရအဲ့တော့ငါပြန်လာခဲ့မယ်အေးငါပြန်လာခဲ့မယ်နော်မကြောက်ခင်လို့ရှိရင်ငါပြန်လာခဲ့မယ်အေးရဆိုဒါပဲနော်ဒါမှတည့်မယ်နော်哦你们再干了你母鸡啊哦咱再干吧别动了这里你要的那你再干细节了是不是你把表我们记得哦这帮 styling 哦这帮这帮 styling 我把我再干那那是什么来了吧没事吧没事吧哦这个我们包边这里哦我给你哭了没在洗澡好没办法好的第一个的嘛这帮啥都算你吧没事了第一个嘛了哦你妈耶ဒီရက်ကဘလို့လို့ဂျပန်စားတော့ဆိုင်ရှိမှာတော့ဟာတခုတော့ရှိတယ်။ဟိုညီမကစားနေတယ်ဆိုရင်တော့တေယုစားတော့ဆိုင်ဒီအစင်းလေးတယ်။ဟောအစင်းမပြေအစင်းမပြေ။ညီမဂျပန်မှာနေလာဆိုလေဂျပန်နဲ့ပတ်သက်တဲ့ဟာတခုခုမရှိညီမနေလို့အသိအစင်းမပြေ။ဒီရက်ကတည်းကဂျပန်နဲ့ပတ်သက်တာဘာတွေများရှိတယ်။ဂျပန်နဲ့ပတ်သက်တာ။အာရှိတာပေါ့ဗျာအများကြီး။ညီမဒီဘက်ကိုသွားလိုက်ဂျပန်ကြီးလေထိုးကျွတ်ပါ။အေးဒီတက်တဲ့လေးဆင်းသွားဂျပန်ကြီးခွင့်ရလား။ဟိုနောက်မှာဂျပန်ကြီးဝက်ရှော့ပြီးရင်ဒီဘက်တော့မှာဂျပန်ဖနက်ဆိုင်ကြီးရှိတယ်။အဖေနဲ့ညီမဝါစားပါဘူးဘာလို့ဂျပန်နဲ့ပတ်သက်တာဆိုလို့ပြောကြည့်တာပါဟုတ်ဘူးလေညီမမေးတာဂျပန်စားသောက်ဆိုင်ကိုပြောတာအာပြဿနာပဲဖက်နှက်တွေလာညွန်ပြနေတယ်ဟုတ်ပါဟိုဂျပန်စားသောက်ဆိုင်တော့ညီမရေဒီရက်ကမှတော့မရှိဘူးပေါ့ဟုတ်လားဟိုညီမဂျပန်ပြန်လာဟုတ်တယ်ဟုတ်တယ်ဂျပန်မှာနေတာမြန်မာနိုင်ငံကိုအလဲလာတပတ်တောင်မပြည့်သေးဘူးဟုတ်ပြီခုနဒီနားမှာဖုန်းပြောတော့မနေ့ကရောက်တာစုအာဟုတ်တယ်လေမနေ့ကရောက်တာလေဒီနေ့မှာနှစ်ရက်ပဲရှိတယ်တပတ်မပြည့်သေးဘူးလေနည်းနည်းပါစဉ်းစားလေးပြောပါဟုတ်ပါတော့ဘာအဲကျမကဂျပန်နိုင်ငံကကုမ္ပဏီအကြီးထောင်လာတာဒီကလူတွေဂျပန်မှာအလုပ်သွားလို့ချင်းကျမတို့ကုမ္ပဏီကနေတဆင်ပို့ပေးရတာပေါ့အေဂျင်စီပေါ့နော်အေဂျင်စီပေါ့ဟုတ်ပါတယ်ဒါခေစားနေတာဟုတ်တယ်ဟုတ်ကဲ့ဟိုဒီရက်ကတည်းကဂျပန်သွားချင်တဲ့လူတွေဘာမှမရှိဘူးလားဩညီမရေစဉ်းစားလည်းပြောပါအောင်ဒီရက်ကအနေထားနဲ့ဟဲ့ရက်ကထည့်ရလူတွေကလေမြန်မာပြည်တနန်တရားကိုနှံ့အောင်ရောက်ဖူးတဲ့လူမရှိသလောက်ပဲဩဟုတ်လားဒါနဲ့ဦးလေးရောဂျပန်နိုင်ငံနေမှာမသွားချင်ဘူးလားဩညီမလည်းစဉ်းစားလည်းပြောပါအောင်လှုပ်စားရတယ်ပေါ့ဆိုက်ကားသမားပါဆိုက်ကားနှင်းစားရတာဂျပန်ဆိုတာလေသိကူးတယ်မပြောနဲ့အိမ်မထက်တောင်းထက်မှမဘူးဟိုဘက်ရွက်တောင်မရောက်တာတနှစ်ကျော်ပါပြီနဲကျော်တာနဲ့လှည့်ရင်းနဲ့တိုးမှဆိုလို့မသွားချင်ပါဘူးသွားချင်လားဟိုလေဟိုလေဦးလေးဂျပန်မသွားချင်ဘူးဘောလားဆိုမသွားနိုင်လို့ပါ။အော်မသွားနိုင်ဘူးဆိုလို့ရှိရင်ဒီရက်ကွက်တွေကသွားနိုင်တဲ့သူတွေသွားချင်တဲ့သူတွေလေဟိုဆက်သွယ်လို့ရအောင်ကျွန်မလေးစာကက်လေးတော့ပေးခဲ့မယ်။ဟိုဆက်သွယ်ပေးပါနော်။အာပေးခဲ့ပါရပါတယ်။ဟဲ့ဒီမှာဖုန်းနံပါတ်လေးပါတယ်။ဟာဟောသမားကိုဆက်သွယ်လိုက်ပါ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ခွင့်ပြုပါ။ဟုတ်ဟုတ်။ဟုတ်လား။လေးစာကက်ကလည်းမြန်မာလူတစ်လုံးမှမပါပါလား။你把你把多少门的？哦，现在不会录了。好吧，来看面。好不嘞？是不能录嘞？晒戏，晒戏，晒戏，晒戏啦！好嘞。哎，太忙了，太忙。啊，今晚是来是不能录，睡不着了，不想拖嘞。哎，那咱们过来呗，是不能录来嘞。高嘞，高嘞，高嘞。那那里今晚那边的朋友不老要嘞？啊，今晚密码哦，密码得快哦，你也来按先。啊，你妈问那边不要了。哦，密码那个嘛，要了，密码没得不要了不？好啦，好嘞。哦，怎么了？这边那个嘛，说怎么也没动呢？啊，是刚修了，好啦。是刚修的，三厘米。哎呦，那够嘞，起码四厘米了，够嘞嘞。哦，烟到了，不三厘米一个嘞。啊，没好吧？我怕你吃不嘞。这边那个我有烟路口嘞，这边我一路没动呀。妈嘞，应该他妈说暴动呀！我多少没修啦。那玩意没你家的。哦，你啥的暴动嘞？暴动嘞，不要啦哦。啊，这有些嘞，妈嘞，不要么能停不？ဂျပန်နိုင်ငံမှာရန်တုံးနဲ့အင်္ဂလန်မှာပေါင်လုံးသူရဲ့ပတ်စံအလိုပဲခေါ်တယ်။ဩဂျူလီယာမှာဆိုပတ်တုံးညာ။အာဒီကကောင်လေးလည်းအီတူတူပဲမိမလေးအဲညက်လေးအလောကပြတိုင်းမိမမပေးဘူးဒီပေါင်ကြားထဲမှာလဲလေတီခိုးလေ။ဟာလာတီခိုးလေစက်သိမ်းမောက်တလားကြာ။အဲဒီကောင်လေးဘတ်တိုးလေဘတ်တိုးလေလောကဆံမှာလာပြီးလူဖေးတားလေ။ဟုတ်တယ်ဟုတ်တယ်။ဒီကောင်လေးဘတ်တိုးလာလေ။
ပြောလဲလူပြောလဲဘတ်တော့လဲပြောလဲဟုတ်မဟုတ်လူရံဝင်ဘတ်လို့ပြောကဲပါတရုတ်ကျူရှင်းပြနေပြီးတော့မှမဟုတ်ကဲထားပြီးတော့ဟိုဒီမှာလက်ဖေးတစ်ခုကို150ဆိုမြန်မာငွေပဲပေးရတာဟုတ်လေဟောမြန်မာငွေပဲပေးရတာဟိုစမစပန်နိုင်ငံမှာနေတာလေးသိရမှာအော်ချီပန်ကဟုတ်ကဲချီပန်ကနေမိမာမိမာလေးပြေးလာတော့လဲဟုတ်တယ်ကျွန်မမြန်မာနိုင်ငံရောက်တော့လေကွေးနိုင်ငံလက်ဖေးလေးတောင်းချင်တာပါဟာဝါလေးလူလူမျိုးပဲရောက်ချင်လာဆက်လိုက်နေပါဟိုလူလို့ဟာဟိုချီပန်မှာဘာအလိုးလို့လာလဲအဘလုံးလို့တော်လဲဆိုကျမလေဒီမြန်မာနိုင်ငံကနေပြီးဂျပန်နိုင်ငံမှာအလုပ်သွားလုပ်ချင်တဲ့အတူတူကျမတို့အေဂျင်စီကနေတစ်ဆင့်ဂျပန်နိုင်ငံပို့ပေးရသမပို့ပေးနေတာပါ။အာစီမာအီလုံးမရှိတဲ့ကောင်လေဘုံကအီလုံးပဲလေ။ဒါကျမပို့တာကျမ။အဲအီလာဆိုရင်လေပို့တီလာကိုဘီလာတော့ရတယ်။တလောက်အလုပ်ပေါ်မှုဒီပြသိန်း350လောက်တော့ရမှာပေါ့။ဟဲ့သိမတူလင်းငါစေကိုရင်းငါစေရဟာတူလင်းငါစေတော့ရတယ်တပည့်စိတ်ဝင်စားလို့စိတ်ဝင်စားလို့ရှိရင်ကျမောက်ဆက်တယ်လို့ရအောင်ကျမကက်ကလေးပေးခဲ့မယ်ဒီကက်ထဲမှာကျမရဲ့ဖုန်းနံပါတ်ပါလို့လို့ချင်တာသိကြပြီဆိုရင်ဒီဖုန်းကိုနောက်ဆက်လိုက်ပါအာစိတ်ဝင်စားလားဗောကျမောက်ကိုဆက်သွင်းလိုက်ပါအော်ကျမောက်ကိုဆက်သွင်းကျမောက်ကဆက်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်လိုက်ဟာဟာခန်းတော်ကတော့လောက်အောင်ဟဲ့ကလေးပါအော်မိဖေးမတော့တော့ဘူးလားလို့ဒီလိုလေကလေးပါလေရဲ့ตุ๊กอ่ะดีเทพี่แม่ลานจองก็ขึ้นไปแล้วฮะเดี๋ยวดิโหจิมาโหพี่อ่ะพี่เนี่ยเหรอลิเพ่แซงออกลาเลยเนาะตีค้ามาแล้วลิเพ่มาไม่ตอบยืนเลยแหละว่าสิอ่ะอลีก็ตัดตอบอ่ะแหละโหจิมาว่าแล้วจ้ะคุณน่ะเป็ดแหวดตาไปแล้วจ้ะดิมาไซกาสมมากันเนาะเกมมาไซกาแท้จ้ะคุณเนี่ยอีกลีลากูด่าป่ะคุณเนี่ยดุขะป่ะเว้ยดิมาลิเพ่ไม่ตอบจ้ะไม่ตอบยืนไม่ตอบกูแล้วไม่ตอบกูจ้ะคุณเนี่ยไม่ตอบแหละยืนเลยแหละเออก็ไม่ตอบไทก้าไทก้าไปอ่ะครับเนี่ยอ่ะเชิญๆๆเนี่ยซิวะให้ฉันไล่อ่ะดิมาเค้าเนี่ยอยู่อลกาละล่ะมึงเปล่าเสียชื่อเลยดิไม่ล่ะครับเค้าเนี่ยเปล่าเสียชื่อเลยว่ะเปียวพี่ตักเลยอ่ะบาลาปิ้วแหละเค้าเนี่ยปิ้วซุรุปิ้วล่ะเนี่ยพี่เนี่ยก็ปีสักกาปิ้วลงไปล่ะปีแล้วก็ปิ้วไปล่ะมึงดิยุ่งเนี่ยตะกว่าฉันกลัวมีอ่ะฉันมีดามาแล้วแหละเหรอเออเปล่าเสียชื่อเลยสุดาตะช้ามึงตะนี้อ่ะจุ๊บไทก้าเกือบดูดูเนี่ยกูถึงกองมาลีนี่เรายอมแล้วเฮ้ยตัวจะบ้ามานี่ล่ะเนี่ยဟုတ်ကဲ့ဗျာဂျပန်မှာနေတာဒီရောက်ွက်ကျမတဲ့ဂျပန်ကိုသွားခြင်းတဲ့လူတွေပါရှိရင်သူတက်ဆက်သွယ်ပါတဲ့အကြိုက်ကော်ပါလေအေးလေချောချောလေးလေဟုတ်တယ်လေအဲပေါ့ပြရတူတူနဲ့အမွေးလေးအစီရဲ့ခင်ဗျားကတော့မြင်လားရေချိုးလို့ကြည့်လိုက်တာလေဟုတ်တယ်ပါလိပြလားပြီးလည်းပါလိပြောလားခင်ဗျားမအမွေးလေဗျာကောင်းမပေါ့လေအမွေးလေကွာဂျပန်မှာကိုကြည့်မောင်းရေအေးအီလာအောင်ကမဲ့လေလားဗီဇာကမတော့ဖြစ်တယ်ဒီခင်ဗျားအဲ့ကောင်မနေတည်လို့လားအေးအီကူလေးလေတော့တော့တာဟောလေစီကားပြောပြီးတော့အခုနေထွက်တော့လေဟုတ်လေဟာပေါ့ဒီကလေးတော့ပြောပါလိမ့်မယ်哎呦姐姐真的来一点黑米了。过来你怎么办了哎我怎么还说还加了啊爸爸爸爸你看看来不来你说看看才把路送来。看看才把拿到的路上我这边都把我端进来了。路把路过来。啊把路过来。哎路里哎搞嘛那些我就能够塞得来。真的不要压力看看就要不要压力。啊我没听你啊你怎么都不叫来路哎。爸爸我没有塞得不上我把塞干嘛一边看看谁帮到来吧。哦这么也看看这边到了来来慢你来吧不对我来干部为什哦，你怎么？你没有表呢？看那多嘛了，看那几分多呢？啊，我谁会查嘞？哎，谁会查嘞？我谁会查嘞？嘛，这边嘛嘞，那啥，多零二十下来嘞，多零二十多，对嘛，多零二十下来咯。哎，我嘞，你会查嘞？用高比嘞？哎呦，再有要不了哇，这边多不了了，谁够嘞啦？哎呀，我怎么看你还眼里是咯？看你还多呢？是不是？你这怎么都老不？打破吧，打破！啊哈。โอเคอ๋อไอ้เนี่ยยောင်เนี่ยဆိုလို့ဘာကိစ္စမှန်းရှိလို့လဲမသိဘူးเนาะอ๋อညီမလေးอ่ะမမကိုမမမေယုံနဲ့တူတယ်โอเคညီမလေးကိုမမကိုလေဟိုတနေ့อ่ะလေမမတို့ဆိုင်မှာလာပြီးလေပြောင်းနိုင်တုတ်ကလေးတွေမေးသွားတယ်မမလေအဲညီမလေးတော့ဘာလဲမမကိုလေတွေ့ပြီးရလေဒီโจလေးတွေကိုလေဒီဇိုင်းလေးတွေစိုက်တယ်ဆိုပြီးတော့သွားပါသေးတယ်လေဟာတိဒီဇိုင်းစားနေဝင်တယ်ရွှေမမအဲမမီတော့ချက်လိုက်တာဟုတ်တယ်မမပဲဟုတ်မမနိုင်ကိစ္စလေးอ่ะဘာကိစ္စမြန်အော်ညီမလေးပဲဟိုဂျပန်နိုင်ငံကိုသွားကျင်တယ်ဆိုလို့ရှိရင်စက်တယ်ဆိုအော်ဂျပန်ကိုသွားဖို့လားဟုတ်ဘူးဘသူတွေသွားမှလဲရက်ခွက်တွေကလူတော်တော်များများရပြီလားဘသူတွေသွားမယ်လို့ပြောတယ်မဟုတ်မဟုတ်ညီမလေးရဲ့မမကိုယ်တိုင်သွားမလို့အော်မမအသက်အရွယ်နဲ့သွားမှာလားဟုတ်ညီမလေးဟိုလေဂျပန်နိုင်ငံကအဲ့လိုမမတို့အသက်အရွယ်မျိုးဆိုရင်ဟိုမနာရဘူးလို့ပြောထားတာလားဟုတ်ပါလို့မပြောပါဘူးမပြောပါဘူးအမအသက်အရွယ်နဲ့ကြတော့ဟိုမအလုပ်တည်းပြင်ပမန်းလုပ်ရမှာလေတည်ရမှာအဲ့တော့ဟိုမပြင်ပမန်းတဲ့ထောင်ခံနိုင်မှမလားစိတ်ပူလို့ပါစိတ်ပူအော်မပူနဲ့မပူနဲ့အမအတက်တရှိသေးတယ်လားလုပ်နိုင်မယ်လုပ်နိုင်တယ်ညီမလေးဟိုအဲ့ဂျပန်နိုင်ငံကိုမမသွားလို့ရှိရင်လေအဲ့မှာဘာလုပ်ရမှာလဲအာဂျပန်နိုင်ငံကိုသွားမယ်ဆိုအိမ်ပေါ်လောက်တော့လုပ်ရမှာပေါ့နော်ကြာတော့အဲ့မျိုးဆိုတော့အိမ်ပေါ်အိမ်ပေါ်ပေါ့
Ini bos lo, jangan ini tayar bukan ini si, apa dia show? Apa ada lewa mah? Apa ada lewa mah? Betul, ini bos lo ini ni lewa. เอ็งบอกว่าเอ็งบอกลูกเด็กสุดเลยเอ็งไหนไงเปล่าไปจ้าเลยตู่ก้าจ้าหรอเอ็งจีเอ็งเก่าในสุนทรเต็งลิ้นเจเต็งลิ้นสังอาเต็งเราดอกปีเต็งจีเอ็งในจ้าลูกชินเต็งต้องเจเต็งต้องสันเต็งเราดอกปีถ้าเราไม่ตัวโตอีโตเราไม่ทัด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 ปูบีก็ปีว่าละไปดูไปดูเอ็งไหนไงเอ็งบอกเดียวกูเอ้าไปละเดี๋ยวเราเย็นสมองเราเนี่ยโอ้โหลี โอ้จีบอ่ะกูนับจ่าเลยกันกันจะไปเอ๊ะนับจ่าเลยกันอาบ้าสุนีที่ยักษ์วัดเดมานี่กงสงไก่พูดด่าอะไรอ่ะอ่านสอนเรียนเจ็ดสอนสอนเรียนงามใจสอนเรียนเด็ดเด็ดเดียวไอ้เดียวมาตัวเดียวอาบ้าปีแม่นี่หรออาบ้าไม่ประสบเลยเปล่ามาเลยยาละมั้งไอ้เนี่ยงามมาตัวไปเลยไอ้บอลลูกดาวที่ยักษ์ลุยอ่ะนี่นามาบอกดาอาม่าลุ่มไอ้บอลลุ่มไอ้เดียวอาม่าจะพนันไงยาลุยซาเต้าใส่ดีพูดด่าเลยสุบิวยาพี่ตัวตีดามาบอกดาที่ไรงามย
ရောက်သွားမှာပေါ့နော်သွားမှာပေါ့ပေါ့သွားမှာဆိုရင်တော့ကျွန်မတို့ agency ကနေသွားမှာဖြစ်မှာပေါ့တော်တော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်မတို့ agency ကနေပြီးသွားတာ private အနေနဲ့ကိုရီးယားပို့ပေးတာပါဒါပေမဲ့ဟိုကို agency မှာအလုပ်သမားတွေအများကြီးရှိတယ်ဟုတ်တာပေါ့တော့လှုပ်အားကလေးတော့နည်းနည်းတော့ပေးရတာပေါ့နော်ဩငါ့မှာရေအမအမနားနေပါလေအမပေးပါမယ်ဘလောက်ပေးရအာကိုရီးယားအများကြီးမယူအောင်ယူအောင်ယူအောင် private သဘောအနေနဲ့ပဲနည်းနည်းပဲယူတာပါဟုတ်ကဲ့ပါဟိုမြန်မာနိုင်ငံကလူတွေကဂျပန်နိုင်ငံမှာလှုပ်သွားလို့ရှင်နေဆိုတော့တို့ဒီမှာအဆင်မပြေလို့ဟိုမှာသွားလို့ရှင်တာကိုရီးယားတည်ရမလားစိတ်ဆန်တော့ဖြည့်စည်းပေးတယ်ပရဟိတအနေနဲ့30ပဲယူတယ်သူများရေဆို300လောက်ယူတာလေကိုရီးယား30ပဲပရဟိတပရဟိတဟုတ်300သူများတွေယူတာကိုဝင်းညမတို့က300ပဲယူတယ်အော်မလီ360တောင်တတ်တာလားဝင်းညမရေဒီလောက်စေတနာတွေသဘောတွေကောင်းလို့အဲ့ဒီရုပ်ကလေးချောနေတာပေါ့လုံးမလုံးမအဲ့300အမပေးမယ်တကယ်လားတကယ်ပေါ့ဟာ300တောင်အမပေးနိုင်မှာလားဟေးအော်ဝင်းညမလေအမအဲ့300တော့ပေးနိုင်ပါလေဟုတ်လားအဲ့ခဏလေးပေါ့နော်ဟေးဒါအားသားဆိုတော့တက်ကူစီတမမှာ9နဲ့မြောင်း9နဲ့မြောင်းတော့9နဲ့ပေါင်း21ကိုတန်နဲ့ပေါင်းတော့ကဒီဟာဒီချက်သားဆိုတော့လေးချက်သားကိုတစ်ခါထပ်ပေါင်းထပ်ပေါင်းပြီးတော့ဟိုဟာကိုဒီဟာနဲ့မြောင်းအဲဒီဟာလေးကိုဟိုဟာနဲ့မြောင်းပြောက်လို့ရတာအကုန်လုံးပေါင်းဟေးတိတိစပြည့်တယ်ပြည့်ပြည့်ဆိုစင်ပြည့်တာပေါ့စင်ပြည့်ဟောအဲ့ဆိုလို့ရှိရင်အမသွားမှာပေါ့သွားမှာသွားမှာဆိုလို့ရှိရင်အမဟိုဟိုလေးဟိုရက်ွက်တရားတခြားဂျပန်ကိုသွားချင်တဲ့လူတွေရှိလို့ရှိရင်အမပြောပေးပါမလေးငါညမအဲ့လိုတော့ဘာမှမုန်နေအမတို့ရက်ွက်တယ်ပါလေအုံပါဆိုလဲပွဲစားမှရှိတယ်သူပဲစက်တဲ့ကိုဒီတင်နေတာထည့်ပေးလိုက်ရတော့အောက်မလေးဂျပန်သွားချင်တယ်လို့ဝော့ဝော့ကွက်ထွက်လာပါအချင်းနဲ့ချင်းသမားကိုယုံကြည်လိုက်ပါယုံနေယုံနေအမလေးဘယ်ရောက်နေလဲဟေးဝိုင်းမရေးဝိုင်းမလာအောင်ရှင်အော်မကဲကြွအိမ်ပေါ်တက်လေနေဟဲ့အိမ်ပေါ်တက်လို့ပဲဒီမှာအဲ့ကန်းနဲ့ရောက်နေပြီလေနေအဲ့ကန်းနဲ့ရောက်နေပြီလေအော်ဟုတ်လားကဲပြောစောစီဘာကိစ္စလဲပြောအမေအမေမေမေ तू ပါပဲဘာဖြစ်တယ်စောစောစီစီအေးနေစောစောစီစီလာယူသွားတဲ့အကျွေးတွေလာတောင်းတာဖျောက်နိုင်ဖို့ရယ်နေအရင်တော့ယူထားတဲ့အကျွေးတွေကပေါင်းပြီးတော့ပေးမလစ်တော့သူများအိမ်မတက်ပြီစောစောစီအကျွေးလာတောင်းရတယ်လို့ဟင်းဒီဘာတကားပြောလဲဘာတကားပြောလဲငါလုံးလိုက်ပဲနေအဲ့ဖျောက်နိုင်နေလာယူတော့လဲစောစောစီစီပဲလေသူများကဈေးဥတော်မပေါက်သေးဘူးစိုက်ခင်းတော့မရှိသေးတယ်နေဖျောက်နိုင်နေလာယူသွားတာလေအဲ့ဒါကြတော့တက်မပြောဘူးဟုတ်ငါတနေ့ကုန်လုံးလေအကျွေးတွေကြီးပဲသိလားအမေအမေအမေကြည့်ပါဦးမခံမျက်နှာလဲဒေါသပြန်လာတော့အနာမပြတ်ဘူးနော်အကြည့်ခံတဲ့အလားဆိုတာဒါမျိုးနေမှာတင်လာတော့တော်ပါမြောက်ပြောပြနေတယ်အကျွေးရအကျွေးပဲနော်အမေမခံဝယ်မြောက်နေမဟုတ်နော်တကယ်ပြောတာမခံရအလားလေးဘာနဲ့တူတယ်ဆိုရင်ဟိုးရှင်းတော့ဟိုဘီနီနဲ့နိုင်ပြီးပြောမယ်ဆိုလို့ရှိရင်လေအိတ်ခက်ကနိုင်ပြောမယ်ဆိုရင်ဟိုမတရားကင်ကင်မဒီမိဘူးတိုင်းဆိုလေဘာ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 နေလိုက်ပါဘာဖြစ်လဲရှင်မတရားမတရားကင်ကင်မဒီမိဘူးတိုင်းနီမအောင်နီမအောင်ငါကြောက်ဘူးလားအဲ့ဒါမဟုတ်ပါဘူးအမေရကင်နေမတီးတန်ဘူးလားဟဲ့တော်လေးဝင်နေမိမိရကောင်းကြီးလေအဲ့ဒါနဲ့ပြောတယ်ဘဘဲနဲ့မိမှုတိုက်တွေပါပါလာလေဟုတ်တယ်ဟုတ်တယ်မခိုင်ပြောတယ်အဲ့တော်တော်လေးဝင်နေမိမကြီးတော်လေးဝင်တော်လေးဝင်အဲ့တော်လေးဝင်နေမိမတွေရဲ့အလားမျိုးနဲ့တူတယ်လို့ပြောတာတလားမခိုင်ရမ်းလာတာဘယ်နည်းနည်းမလို့ကျုံမလို့ကျုံလာတာလာတာပဲငါလာတာငါသိတယ်ပြောမခိုင်ဝါလေးမြောက်ပြီးပြောနေမှာမဟုတ်ဘူးမခိုင်တကယ်ကိုလာတာရွာလေးနဲ့နိုင်ပြီးပြောမယ်ဆိုရင်လေမကန်ရဲ့အလားလေးဟိုကုန်းတော်ကိုင်းတို့ပန်းတော်ကိုင်းတို့အိုးမကန်ရဲ့လေဘာတောင်တော်ကိုင်းရမယ့်အလားမျိုးတလားဟုတ်ပါဘူးမတောင်တော်ဘာ
ไดนาสุราบาบาอ๋อนางงามนี่เอ็งแลไม่ทมิดิมาค่ะเฮ้ไหวมาเลยเนี่ยแหละเอ็งแลไม่ทมิดิไดยานาบาเฮ้ก็ไดยานาล่ะเอ้ยนี่ลูกเล็กๆน่ะดิเดี๋ยวๆๆมาไกลเจอน่ะเนี่ยไม่ทมิดิเนี่ยดิเว้ยมันไม่รู้จังว่ามาจ่วยไปโหลจังน่ะจ่วยอืมมาบ่าเลยเตี้ยกว่าตาจริงๆไม่ติดอ่ะจ่ะเนี่ยเว้ยว่าอ่ะกูจะรอเสิมไม่ปิดกูก็กูลงเนี่ยอ่ะเอ๊ะๆบาๆๆลงเนี่ยล่ะเลยโอ้มะฮูเลยโหกว่ากูเว้ยล
မနက်ကလည်းပတ်စံမရှိလို့ဘာမှမစားသေးဘူး။အော်။အော်ဘိုက်စားလို့ပတ်စံနဲ့တောင်အောင်ချီးရပါလား။မလေးတော့အတွေ့မရလိုက်ပြန်ငါပဲအောင်ပါတော့ပဲ။တော်။ဝိုင်းပါရဲ့။နေပဲတော့မှအစီပြေတယ်ဆိုတဲ့အတောင်လုံးဝမကြားပါဘူးကဲ။တကယ်ပါပဲ။ဟွန်း။ကဲဒီမှာဝိုင်းမ။အမျိုးအကြတခုပေးပြီ။တေချာနာတော့နော်။ဒီဂျပန်နိုင်ငံမှာသွားပြီးတော့လူလို့ပါလား။မလီမခိုင်ရဲ့ဒလဟိုဘကန်ကူဘောတော့မသိမောကမတန်လို့မသွားတဲ့ဟာကိုကျမတော့ကျမဘလို့လို့ဖြစ်နိုင်ပါလဲလို့အော်တော့ဖြစ်နေရှိလို့ငါပြောနေတာပေါ့ဒီမှာတေချာနာတော့ဟိုတနေ့ကငါဆိုင်ကိုလာပြီးတော့လေဂျပန်နိုင်ငံမှာကုမ္ပဏီကြီးဖွင့်လာတယ်ကောင်ပါတီရောက်လာတယ်သူ့ရဲ့အိမ်ကိုလည်းငါရောက်ပြီးပါပြီသူ့တိုက်ချင်ပါလေအကြီးကြီးပဲတော့တော့ဂျပန်နိုင်ငံမှာကုမ္ပဏီကြီးဖွင့်လာတာဆိုတော့လေသူကပြောတယ်မှလေအမားတို့ရက်ခွက်တရားတဲ့ဂျပန်ကိုသွားချင်တဲ့လူတွေရှိလို့ရှိရင်ကျမကိုပြောတယ်ဈေးနှုန်းတက်တက်တာတာနဲ့လုတ်ပေးမယ်သူကပရိုက်တာလုပ်ငန်းတွေလုပ်နေတာလေတော့သူများဆိုလို့ရှိရင်သိန်းတရာကြီးဘာနဲ့ပို့ပေးနေတာသူကလေအားလုံးကိုစေတနာမေတ္တာနဲ့ပရိုက်တာအကျိုးဆောင်လုပ်တဲ့အတွက်ကြောင့်မို့သိန်း40ပဲယူမိတယ်ကဲကြည့်စမ်းမိမဟင်သိန်း60တော့တတ်ပါမှလူ40အေးဟာမခိုင်ရဲ့ကျမအဲ့သိန်း40ယူပတ်စံမှမရှိတာဘယ်လိုသွားရှာမှာလဲโอ้ญีอ่ะดิเอ๊ะตะมาญีอู้นี่แหละไอ้ลูกกระดานปองไล่เองปะสันถั่วละมั้ยดิไอ้ปะสันเนี่ยตั้วจ่ามาบ่ดิมาญี่ปุ่นနိုင်ငံมาญีอลุลุลุบี้แล้วเปลี่ยนละคาจะยวยลุยาเลยเอ๊ะเอาเปียวๆเปียวออกมาเนาะไอ้ญี่ปุ่นနိုင်ငံมาอลุปွားลุลุชิงติ้ง30เนี่ย40อะเดยามาละตอตะละตะละโหเนาะ30เนี่ย40เอ๊ะบ้ามาเปียวนี่งาบ่ตั้วลุมางาบ่ตั้วลุมาบ่มีจ่มาดิเอ็งเงินหูจ่มาบ่มาตั้วปองมาแลอ๋อมะลีไว้มาเยงาเตียวลุชิบาเลยแฮงาตาวนทาบางาลุไปบ่มั้ยญีอ่ะแลอะสะซงตาวนอยู่เนี่ยล่ะเว้ยအဲ့ဒါဆိုတော့မစိုးဘူး။အေးညို့စိတ်တနာနဲ့ငါပြောတာ။အော်ရင်းနေတာပဲခင်ဗျာလည်းပြီးတော့အကျွေးတော့တော့လိုက်တာလည်းခင်ဗျာလည်းသိအောင်မရှိဘူး။အဲ့ဒါရောကျန်းစစ်မေးသားမှလည်းမြေတော်မဟုတ်ဘူး။ပါလေပါလေဗျာအကျဉ်းကြီးဗျာခင်ဗျာလည်းကိလာလေးကိလာလေးပါလေခင်ဗျားလည်းပြန်သွားမှာ။ဝိုင်းမတော့အိမ်သွားမလို့။ဟဲ့ဝိုင်းမအိမ်။ဟဲ့ဝါလည်းအဲ့ဒီအိမ်သွားမှာလန့်ချိုတယ်။ဟာလန့်ုံမရဘူးဗျာမို့ဖိတ်လို့မရဘူး။လန့်ချိုလည်းဒီမှာကျွန်တော်စိုက်ကပြင်ထားတာဒါသူများစိုက်ကကျွန်တော်အုံနာကြီးပြင်နေနေတာ။ခလကားမရဘူး။ဟုတ်တယ်လေ။အဲ့ဟိုပါရင်ကျမလည်းကျမတော့ပဲတူတူပဲ။ဟောဒီပွဲစားမှလည်းခင်ဗျာခင်ဗျာလည်းပါဦး။ဟောသူများအေးလို့မပြောနဲ့လေ။ဘာလို့လဲ။ဝါရဲ့လိဖိဆံကိုလာလေလေ။လိဖိမတော့လေရေလေးလမ်းချောတော့လေလေ။ခြေတော့ပစ်ဆံမယူလေ။ခင်ဗျာအခုစွားရတဲ့နေရာလဲ။ဝါလမ်းချောလိုက်ပဲလေ။ပစ်ဆံလေကျမငားလာလေ။ကျမငားလာတော့ကျမလည်းတော့ပဲ။ဟာနီယာကူပြောနီလီမို့လို့နီလီ။ဟာဟာဟာတော့ပါပြီဗျာ။ဒီပစက်လို့ပစက်စားတဲ့မျိုးဟိုကောတရားတရုတ်ကတည်းကရှင်းနေတော့ဟိုနာရောက်တော့မှာပဲ။လဲ။တိုင်းသွားတော့တော့လေ။ဟဲ့။တိုင်းသွားတော့တော့လေ။ကျမတော့တော့ပဲမှာ။ဟာဟာမလေးအမလေးမြောက်စာနင်းတာမောတာဗျာဟာဘီဘာဘီမရှိရတော့လဲလဲရှောက်တောက်ရှောက်တက်လာမေးရလေရဲ့လည်းမပေးတော့ငါလည်းမရှိအောင်ခေါ်လိုက်လာကွာဘုကျမလိုက်ထိုင်မလာဟုတ်လားဟဲ့တက်လာလေမင်းကရှစ်သွားလဲငါလာရမမီလိုက်လေလဲဟုတ်မှန်းနဲ့တောက်မှန်းနဲ့ပြန်ရင်ခဏဆိုင်ကြည့်ကျွန်တော်ပို့လို့မယ်နော်ဟုတ်လားနင်းနေတော့တယောက်တော့ပဲတယောက်တော့မရှိရတော့မပဲနေလေဆိုင်ကောင်းမလို့နင်းကပတ်စာတောက်လေတောက်ပါဗျာတောက်ပြောနေတော့ไล่ๆๆอ่ะจุ๊ดซ้ํามาลุเลยมาไปซ้ํามาเลยไม่เสียอูปิดสายลาตอกเลยไปไหนเฮ้ยไปมาเฮ้ยไปไหนเจ้าเนี่ยเอ้ยไปเก๊ะๆๆជីบ่าวโอ้ต้องอย่าตาเต็งนี่เล่นนี่เนี่ยจิซันจิตะลาจ้ะเลยถ้าว่าดิสู้สีมาอียากวยโบลาตอกอ่ะดิเพลลาตอกแล้วหรออียากวยอีเจซ้าเลยไปไหนมาว่าตู้ไอ้โหไล่ลาแล้วตัวแม่ล้ําหมาจุ๊ดเลยหุ๊ดล่ะตู้ใส่ก้าเนี่ยล้ําจุ๊ดซีบีไล่ลาเอามาเชียวอ๋อจม่าเลยซี้ดองอ่ะมีกวยเลยยောင်းมั้ยสู้ทีโกว่าแหละอเส้นไม่เปียอุ๊มล่ะอะแล้วตูแลกวยกาเลยยောင်းโหลลาเปียวล่ะอมลีอุ๋มมาเอ้ไอ้นี่เคสอ่ะเว้ยอเส้นไม่เปียได้เคสอ่ะอเส้นเปียอ๋อสู้เปียมักขายลาไปอัจฉญาไปนะญี่ปุ่นနိုင်ငံมาตั้วไปอลุลุบาโหลดีกาวมาก็เปียวเนี่ยอาเสดนาเนี่ยมักขายครับเนี่ยเสดนาโดนมาเปียดีหามากะญี่ปุ่นตั้วไปอินดิบ่เล่นลงสิมาโดครับเนี่ยโอ้ครับนี่เหรอสิอะแล้วมันไม่ได้สู้เสร็จไม่เปียวซะมากูดิมาကျမလေးဂျပန်နိုင်ငံကိုဇီနိုတက်တက်တာတာနဲ့ပို့ပြီးလေကောက်ပါလေးကြောက်နေရင်းနှီးတာသူ့အိမ်မှာကျမရောက်ပြီးပြီသူ့စေတနာနဲ့အဲပြီးလို့
ကောင်းပါလေ။အေးဟုတ်တယ်။အော်စီမံကိုပို့ပေးလဲကောင်းပါလေ။ဟုတ်တယ်ဟုတ်တယ်။လာ။လဲစီမံ။သူဝေါကီကီပြပေးသွားလဲ။အော်ဟုတ်တယ်ဟုတ်တယ်ကိုချမဟုတ်တယ်ဒီကပြားလေးပဲချမပေးတော့တာအဲ့ကောင်ပါလေအဲ့ကောင်ပါလေဒီကေတော့အေးအော်ကိုချမဟေးဟိုချမနေငါသွားပြီးတော့အလုပ်လုပ်ပါလားရှင်ဟဲ့ဟောလာဆက်ကူးလေလားလေဟောဟောလီမဲရန်လေရောမကောင်းတော့ဟုတ်တယ်အဲ့ဒါချီပါနေငေါသွားပြီးတော့ဒီလုံးလုံးကောင်းတော့ဟောဆက်ကူးလေရာအပလီဆက်ကူးမနေနဲ့သွားလိုက်တာကောင်းတယ်ချမလည်းအဆင်ပြေသွားပါကိုချမရဲ့ဟုတ်လားမခိုင်ဟိုရှင်တို့ချမသွားရင်လေချမလည်းခြံလေးရောင်းပြီးလိုက်မယ်လေကိုကျမရှင်သွားစုံစမ်းရင်ကျမလည်းခေါ်တော့အေးခေါ်ပေါ်လိုက်ပါကွာအဆရာလည်းကွာမိလိုက်တယ်မသွားဘူးစုံစမ်းလိုက်တော့တော့ဒီမှာလည်းခေါ်ရခေါ်ရကဲသွားကြလိုက်ကြနော်ခင်ဗျားတို့ကအရင်ကြီးရှိတဲ့လူတွေဆိုအဲ့ဂျပန်နိုင်ငံကိုသွားနိုင်ကြတာပေါ့သွားကြအဲဆုံးသောပညာနဲ့ဒီလူကိုကြည့်ရတာရှယ်လီဆိုတဲ့မိန်းမနဲ့ပတ်သက်ဖူးတဲ့သူဖြစ်ရမယ်ဦးလေးဦးလေးကဒီရုပ်ကထရလိုက်ဟုတ်ပါတယ်ကွာခဲဦးကအဒီရက်ကွက်ထဲမှာခဲဒီထားမှာလေဟိုအဲ့ဒါသလိုရှိလေဟိုဒီရုပ်ဘက်ထရရှယ်လီကိုတိလာတယ်သူ့ကြောင့်တိကြည့်တယ်ရှယ်လီဟုတ်ကဲ့ဟာဟဲ့ရှယ်လီကိုတိတာဘောလူအဲဟဲ့တိတာမှယုဒနာတိတာမဟုတ်ပါဘူးကွာတိတာမှရင်ထဲကနှိမ့်နှိကာကာကိုတိတာဘာလူအဲဟိုအဲ့ဒါဆိုကျွန်တော်သူ့ကြောင့်ပြောပြလာလားဟဲ့အဲ့သူ့ကြောင့်မပြောပြသေးနဲ့ကွာဟဲ့သူ့ကြောင့်ကိုပြောရင်ကိုရင်ထဲမှာအင်မတန်မှခံစားနေရလို့လို့ပါကွာဖြစ်နေသူ့ကြောင့်ကိုမမေးပါနဲ့တော့ကွာကျွန်တော်ပြောပြပါလားဗျာကျွန်တော်ကုညီပါကုညီနေနဲ့ပြောပြပါကျွန်တော်သူ့ကြောင့်မသိလို့ဖြစ်လို့ပါဗျာနော်ဟာဒီစမောင်ကွာအဲမင်းကရှယ်လီချောင်းကိုဒီလောက်တောင်မိနေမှတော့မင်းနဲ့ရှယ်လီနဲ့ကအဲဘယ်လိုပတ်သက်နေကြလဲလို့အဲရှယ်လီကကျွန်တော်အလုံးရှင်ရဲ့ပစ္စည်းတွေခိုးပြီးထွက်ပြေးသွားတာအဲဒါကြောင့်ကျွန်တော်သူ့နောက်ကိုလိုက်နေရတာကျွန်တော်ကစုံတော့ခြင်းမပါဟာအဲမဖြစ်နေတယ်မပြောပါနဲ့ကွာเจลีอ่ะบ่ผิดหรอกกูอ่ะมาเลยเออบ่รู้ผิดแน่มาเลยผิดหรือบ่จังอูตุ๊นอกก็ไล่เนี่ยล่ะบ่ถ้าสู้ยินเบยตรงมาคู่ล่ะลุงแกถ้าปัดจรหรอกมาฮะให้ถ้าสู้ยินเนาะฮะลวยจีตองให้ลวยกุมีอยู่แต่บ่ผิดหรอกเลยสู้รอไอ้เชลีก็ลุงแกแต่ตะนิดหรอกก็ส่งตัวบีกว่าส่งตัวบีลุงแกตะนิดหรอกก็ส่งว่ะถูกป่ะเลยกว่าအဲ့ဒါဆိုလို့ရှိရင်ဦးလေးပြောတဲ့ရှယ်လီကဘယ်သူလဲဘယ်အရွယ်လဲဟဲ့သူ့ရဲ့အသက်ရွယ်ကိုတွက်စစ်လိုက်ပြန်တော့40ကျော်52နှစ်ပေါ့ကွာဟောဦးလေးရလေဗျာ40ကျော်ဘလို့52နှစ်ဖြစ်မှာလဲဘာလျှောက်ပြောနေရလဲဗျာဒုက္ခဟာ52နှစ်ကလည်း40ကျော်တယ်လေကွာဟောအဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြောတဲ့ရှယ်လီမဟုတ်တော့ဘူးမားနေပြီကျွန်တော်ပြောတဲ့ရှယ်လီကအသက်20လောက်ပဲရှိသေးတာအေးဒါဆိုရင်လည်းလွဲနေပြီပေါ့ကွာအင်းမရဲ့ရှယ်လီကမင်းရဲ့ရှယ်လီမဟုတ်တာတော့သိကြသွားပြီအဲ့ဒီတော့အခုယူသွားပြန်ယူပါတော့ကွာဟုတ်ကဲ့ခုသွားခွေပေါ်တော့မယ်နော်ခွေတောင်းပေါဂျူနီယာကြီးနေလားအေးငါလားဂျပန်နေပြောင်းတော့သိမကြသေးဘူးဟုတ်လားငါလားဒီလိုလေး shopping လာထွက်တာဟိုမသိရမှာငါလိုချင်တဲ့ပစ္စည်းများရဲ့ခါကြောင့်ငါဒီလိုလာဝယ်ရတယ်ဟုတ်တယ်ဟာပြန်လာမယ်ပြန်လာမယ်ငါပြန်လာမယ်ပြန်လာလို့ရှိရင်ငါကုမ္ပဏီအတွက်ကိုလူစေရတော့ဒီကနေခေါ်သွားမှဖြစ်မယ်။ဘာလို့ငါကုမ္ပဏီတအားကြီးတဲ့ခါကျတော့လေဟိုမှာလူတွေကအရန်နဲ့တော့တိတ်အဆင်ကြီးသိရမှာ။အေးအဲ့ဒါပြောတာငါလာခဲ့မယ်။အေးပြောပြောငါဒီမှာအလုပ်ရှုပ်နေတော့မပြတ်ဆက်လိုက်မယ်နော်။အေးဒါပဲနော် See you Sorry တော့အလုပ်ပါရမယ်။လဲလဲစီပေါ်ပါလေစီပေါ်ပါလေအီလို့လေမြားလေလေဟဲ့စီပေါ်ပါလေညီမလေးဟိုဟိုညီမလေးလေဟိုနေ့ကပြောခဲ့တာလေကိုဂျပန်ကိုလူဖို့ပေးရလေအဲ့ဒါလေးရအောင်ရှင်းပြမယ်ရှင်းပြမယ်ဒါဒီလိုရှိရင်ကျမက job permit ရထားတာလေကျမတို့ကုမ္ပဏီရဲ့တစ်စင်ဂျပန်နိုင်ငံမှာအလုပ်သွားလုပ်ချင်တဲ့လူတွေအတွက်ကျမတို့ကုမ္ပဏီကနေ private သဘောအနေနဲ့ပို့ပေးတာပါဟုတ်ဟုတ်အီလူလားဟိုဟောမရှိလို့ပြချင်မယ်လားဟိုကြည့်ဖတ်ပါလေအီလုပ်သွားလို့ရလေဟိုတီလောက်ဘီလောက်ရလဲသိန်း30လောက်တော့ရမှာပါသိန်း30ဟာသိန်း30တော့လေဟာอีล่าโซยว่าว่าลิเมซันไม่ยอมหรอกลิเมซันตะละโห่เสร็จติ๋งก็ไม่เหมี่ยวบาพี่โซซิบอโตก็ขอล่ะแหละบาได้ญาเลยโหอ่ะโบติอ่ะโบช่อล่ะแหละไม่เหมี่ยวติ๋งตู้เสร็จยาว่าแหละเว้ยว่าขอมา
ကျမကျမကျမလည်းလိုက်မယ်အမလည်းလိုက်မယ်ဟိုဒီမှာပွဲစားတော့လားတိတ်စင်မပြေဘူးလားအဲ့ဒါဒီဟိုဟိုဂျပန်ကဘာဖြစ်ပုံနေပါလဲအော်ကျမတို့ကုံကြီးရေပို့ပေးနေလေကျမတို့ကုံကြီးပရိုဂျက်တဘောနေမှာပို့ပေးပါဟုတ်အဲ့ဒါဆိုလို့ရှိရင်ဟိုဘယ်တော့ကုံကလဲ ဟုတ်မြန်ဆောင်တော့မဟုတ်ပါဘူးကိုယ်လေးဒီပြမှာဆင်မပြေသူတွေဆင်ပြေနေတဲ့ခါကြတော့အဲ့ကိုပို့ပေးတယ်တဘောဆိုတော့ပြိုင်းတာပဲလေအဲ့အများကြီးတော့မဟုတ်ပါဘူးလေးစေတယ်ပါဘာလဲဟောပြီးပြီးဟိုတော့ပြန်ပြန်40ပေးရမယ်ဟုတ်တယ်လေဟာခင်ဗျားပြောတော့ဘာလို့တလောက်30ရမယ်လေအဲ့30ပဲရမယ်ခင်ဗျားက40တောင်းတော့30တင်းတော့ရှုပ်လိုက်ပြီးပြီလို့လိုက်မလဲပြီးလိုက်တော့ဒီမှာဒီမှာ ชิจม้าเอา40ตัวตะคาไว้ไปอ่ะมาเลยชิโนโฮมาเอาบอลลูชิตะหลอกเต็งตรงเลย30ตัวเต็งตรงอ่ะมีบลาเนี่ยเส้นซ้ายดีซะตัวเป็นชิซ้ายดีซะอีหลาเลยโหล่ะเว้ยชิหลาเลยโหว่าหลัวโหลาเลยหลาเลยโต30ตัวเต็งอ่ะมาเลยพี่เหมียวตีคาไว้ไปอ่ะมา40ตัวอ่ะอีหลาโซ่เม็ดล่ะบ่ว่าแล้วมั้ยว่าแล้วมั้ยว่า40เป็ดมั้ยว่าแล้วมั้ยว่าแล้วมั้ยมาแล้วไล่มั้ยบ้าเลยอ่ะเนี่ยพี่เนี่ยพี่โหล่ไล่มาเลยป่
ဒီအေးဘောလေးအောင်ထက်ပြောမနေနဲ့ဒီမှာလက်ထဲမှာလက်ငင်းတာပတ်စံမရှိတာနော်ကျမကကျမပိုင်တဲ့ channel ရှိတယ်အဲ့ဒါပေါင်ပြီးသွားမှာပေါ့ခွတ်ဒီလေးရနေလာပြောနေစားလိုက်ရည်ပါ။အော်ဝါလို့ရှပန်ရောက်ဝင်ပါလို့ရပါလေ။ဟိုအီလုံအီလုံလေအီလုံအီလုံ။အော်အလုံပါလို့ရမှာလဲဆိုတော့ပါလို့ကြတော့။အဲဝါတော့ဟိုလီဟိုနီလီလီလီဖေးရေလီဖေးရေပြောတတ်လေ။ဒီမှာဦးတယုတ်စကားမနဲ့ဆက်ပြီးပြောလို့မရအောင်။ဟိုစီစားပြီးပြောရလား။အဲဆက်ဆက်ပြီးပြောလို့။ဟိုစီစားပြီးတော့ပြောရလား။အော်စီစားပြီးရ။ဒုက္ခပဲ။လီဖေးရေလီဖေးရေပြောတတ်တယ်။လဖေးရေပြောတဲ့အလုပ်ကဂျပန်မှာမရှိတော့ဘူးထင်တယ်နော်မရှိလားမရှိဘူးတခြားအလုပ်ကောဘာရသေးလဲဘာစီမူစာလို့တက်လဲကလလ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 စခွဲလေဒီလိုကြော်လေလေဩတော့ကမှန်တော့ခောက်ခွဲဟေးခောက်ဆွဲခောက်ဆွဲမြည်မြန်နေလားခောက်ဆွဲခောက်ဆွဲကြော်ခောက်ဆွဲကြော်တယ်ဆက်လိုက်ခောက်ဆွဲကြော်တတ်တယ်အဲမဆိုးခောက်ဆွဲဆက်ရုံမှာလှုပ်လှုပ်လို့ရပြီအဲအဲ့ဒါဆိုရင်ခောက်ဆွဲကြော်ပါလားခောက်ဆွဲကြော်မှာမဟုတ်ခောက်ဆွဲဖားလေးကိုချရမှာဘာဖားချမှာပေါ့အေးပေါ့တနေ့ငါးခု၆ခုလောက်ချရမှာငါလှုပ်လိုက်ပါလေဒီလောက်လည်းပြည့်တော့ရှိဘူးမဟုတ်လေလှုပ်ပါလေပြောလေရှင်တင်လိုက်ခဲ့လို့တော့ယောက်ျားပဲလုံနိုင်အောင်ပါဘော။ဟုတ်လဲလဲလွတ်လဲလဲပါဘာတင်ချလွတ်လဲလဲ။အဲဒါမဲ့ဒီကလည်းကျွန်တော်ဟိုပြူလာမယ်နော်။ဘာပြောချင်။ဝါထားလို့ဖာအတင်ချလာလို့လို့ဝါချော်လဲလို့ဖာကျို့ဝါမြော်လာဦးတော့။အသာတော့ကျွန်မမိဆောင်မဟုတ်ဘူးလေ။ရှင်ကိုကျွန်မပူပေးဘူးပါကြီး။ဟိုမှာလုပ်ငန်းခွင်မှာဖြစ်တာပြတ်တာကျွန်မလည်းမစားဘူး။အဲ့တော့ရှင်ရှင်။ဟောရလေရလေရလေ။ကိုလုံးမိတာကိုကိုကျို့တော့ကိုရောမှာပေါ့။ရှင်လုံးမှာတော့ရှင်တာဝန်ရောမှာပေါ့။ဟုတ်ကဲ့ကိုတော့တာဝန်ယူ။ရလေရစီဘောတူလဲစီဘောတူလဲ။ဟုတ်အဲ့ဒါဆိုအမကဘာလုပ်ရမလဲ။အမကဘာလုပ်တယ်။ဟိုဒီမှာအမကပွဲစား။ပွဲစား။ပွဲစားဆိုတော့သူ့လိုပဲ။အာဟာ။မဟုတ်ဘူးမဟုတ်ဘူးကူ။သူ့လိုပြောလို့မလုပ်ရပါဘူး။မိန်းကလေးအားလို့လေးပင်နေမှလို့ပဲ။ဘယ်ပါလဲ။အမပွဲစားဆိုတော့ပါးစပ်နဲ့အလုပ်လုပ်တာ။ဟုတ်တယ်ဟုတ်တယ်။ပါးစပ်နဲ့အလုပ်လုပ်တာဆိုဂျပန်မှာဂျပန်မှာတော့ဘာဘာလုပ်ရမလဲ။ဘာလုပ်မလဲ။အမောပါဦးစနေနေ့ပိုင်းမှာလည်းတချင်းဆိုလို့မဖြစ်ဘူးဖြစ်တယ်ဆိုတော့အသက်ရွယ်နေကြောင်တိတ်ဆင်မပြီးဘူးဒီပုံလေးဆိုဘလူးဝတ်ဘာခေါ်လောက်ဆိုတော့နေလားဘလို့ဖြစ်နေလဲအဲ့တော့ဆိုတော့ကအမကခလေးပါရောထိမ့်တက်လားအားထိမ့်တက်တာပေါ့တူတယ်တူမလို့အမပဲထိမ့်နေကြအော်အဲ့ဒါဆိုလို့ရှိရင်တော့ဂျမန်နိုင်ငံမှာနာနီရေလို့ရှိနေတယ်အညာနာနီကပါနာနီဆိုခလေးထိမ့်ကိုပြောလေနာနီလို့ပဲသူတို့ပြောကြတယ်ဟုတ်ပြီထိမ့်ပဲထိမ့်ပဲခလေးထိမ့်တာရောကလောက်သိန်း30ပဲလားတော်တော့သိန်း30ပဲရလားဘာဆိုပြောမလားတော်တော်ဟောဟောဟောမရှိလို့မရှိမြင်ဘာလို့ကဘယ်တော့သွားမှာအဲ့တော့သွားမှာလဲဆိုတော့ပတ်စံဒီနေ့ဘေးမလက်ခံသွားမှာပဲဟုတ်ဒီနေ့ဘေးမလက်ခံသွားတယ်တော့မြင်လားမြင်တော့မဟုတ်သမလေးသမပုံမိကြီးနဲ့လုံးလုံးနေရတယ်တော့ချစ်လောင်းပေါ်ပြလေးလမဝင်ပို့ပေးလိုက်ရပါဘောအဲအိရှာလေးနဲ့ပို့ပေးလိုက်သမီးရောက်လေလေဟာအဲ့ဒီကောင်ရေပေါ်လေရင်းပြီလေလေရေလေရေလေးကိုသွားတယ်လေဟုတ်ဟုတ်မမလို့နမမလို့ဟိုဒီတက်ကောင်းတဲ့လေးနဲ့ပို့ပေးမှာလို့ပြောနမလေးနည်းနည်းလေးရှိနေတယ်သမစီးရဲ့ဘေးမီလာပြန်သွားဝါသွားမယ်ဝါရဲ့လီဖေးဆန်ဝါရောရမယ်ရောပြီးတော့မီလာပြန်လာပေးမယ်သွားမယ်တလေးကြိုင်အားကျွန်မလည်းသွားပါ40ပြေးမယ်သမားကိုယုံလိုက်ပါမခန်အဲကိုမြင့်ဘယ်ရနေလားမခန့်ရှိပဲမခန့်မျိုးတိုက်တယ်ဟုတ်တယ်ကျွန်တော်ကတိုက်ပြရမလားအမလေးကိုမြင့်ဘလို့ပါအောင်ငရဲကလေးကအုံနေကြည့်ကြပါဟုတ်ဆိုကိစ္စအဲကိစ္စကတော့မခန့်တို့လိုပဲဂျပန်ကျွန်တော်သွားဖို့ပါ
Kau bawa cuman, apa ni? Kau mesti ikhlas saja cuman ni. Kau bawa itu aja, aku suka lagi. Apa lagi tuan mak? Ayat ini deh, makai. Jono lebih bawa jenama makai nuna dua dua yang nak. Ibu ibu. Kita jono mak, ini ni dia. Ini ni ni dah li. Aduh, apa tu li? Makai mak, ibu ibu yang lainnya sih. Kau mesti, mana ibu ibu yang lain cakap jono ni, deh. Cuma ya kosong saja ni. Ala show sih ni cuma cuma tuh hari macam agung yang macam apa? Nampu, ni lese yang macam pih. Dari dari agung pih macam ni cuma, lulu mungkin saya sih macam ni agung yang ni. Siapa? Wah wah, macam agung lah. Kita dah tu senja dah pasal, dah macam senja orang macam mana? Kau ni apa? Jadi tuan cina lah. Oh, macam ni, macam ni lulu baju apa tuan cina buat? Eh, ala show yang no, di lulu kau ni. Oh, macam. Siapa? Aku lulu siapa? Si, atang naik tu, belau lalu si. Eh, niu, jono saya dah yau macam, bi jono suh cang tara lirin le, alam bang le no, cak ting song song nak lirin si macam mana? Cak ting song song suh, hau, hau bi, jilo lo, si mu cema, lirin kuni, lirin kuni, lirin cema si macam, apa, aku lo bayar mana si? Tu bi lah bi bang, macam lirin macam si. Jono si dah nang bang le, saya dah macam si dia ni. Kau cuma mahu maru juga, jadi bang lirin saya dah dia aku. Eh, hebat ni, hebat ni. Aku lulus aja bang ni, saya dah macam tu lah. Oh, cuma kau mali, kau mali. Jadi bang aku boleh macam mali. Sheli, tu apa? Tapi aku kau macam bono. Tapi aku kau macam bono. Siapa dia lulu? Oh macam Sheli, jono ni, aku lulu dia tahu sih aku. Jadi bang mah lupa lupa juga. Jono, entah ni apa dia. No, alu macam tu dia macam. Jadi bang aku macam apa sih? Kecil ni bila. Eh, saya di nombor jono dua belas nombor. Dah boh, dah boh. Alah, kau orang mau biar mah boh sih, sih ale. Jono dua belas ya. Eh, okey. Jono mana lezat kali. Okey. Eh, jono jono, si kau yang kuat ni, jangan panah hebi yo. Cuma aku sudah duduk dua jam ni. Kau ni, cuma lezat no, aduh aduh biar mana. Makai ye, makai jisu, beruang mama mewu. Okey. Cuma aduh yang jono makai jisu, kalau aku aduh kamu sama aduh apa mah. Okey, alah, cuma duduk dua jam ni, lezat. Jisu sih lezat mah. Asal jono jono kau yo. Tolong dong, tolong dong. จะไปเอาชีได้จ้าไหมฮัลโหลเอ็งอ่ะจะคุณล่ะเอ็งอ่ะนี่มาไม่มาไม่ใช่เด็กอ่ะจะไปเอามาจ้างเงินอะไรกันไหมเนาะเอ้ยเฮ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 ้
ကကလေးတောင်ပြီးသွားတယ်လေကျွန်တော်ဟာဟုတ်ဟုတ်နာမည်ကဘလို့ခေါ်လဲရပါလေဟိုကျွန်တော်နာမည်ကိုမြင့်ပါခင်ဗျာဩဟလာဟုတ်ကဲ့တွေ့ရတော့ဝမ်းသာပါရဲ့ဟုတ်ပါခင်ဗျာဒါနဲ့ဒါချက်အမျိုးသမီးတာကျွန်တော်မင်းပါပါတွေ့ရဝမ်းသာဟဲ့ဟုတ်လေဟုတ်လေမင်းတို့ကကျွန်တော်တို့ကြက်ဝက်ထရပါမယ်ကျွန်တော်လည်းဘာမှမတော့ပါဘူးဟုတ်ပါသိပါဘူးဟုတ်ကဲ့ဒါနဲ့လာရင်ကိစ္စဘာကိစ္စမှရှိတယ်အာလာကိစားဟိုဒီလိုပါဟိုပွဲစားမှအတည်ရမှာမောင်အောင်မာတို့ကိုချင်မောင်တို့ကပြောတယ်လေဒီကညမလူကုန်ကူးတယ်တဲ့အမမပဲဟမ်အမမလူကုန်ကူးတယ်အမမလူကုန်ကူးတယ်အာစိတ်မဆုံးပါနဲ့ခင်ဗျာစိတ်မဆုံးပါနဲ့ဟိုဒီလိုပါဟိုသူကညမတို့ရဲ့လုပ်ငန်းကိုဟိုမပြောရပြောရတယ်ပြောချလိုက်လို့အဲ့လိုဒီဖြစ်ကုန်တာပါနားမလဲဘူးလားနားမလဲလဲကျမရှင်းပြရမယ်နော်ကျမတို့ကုမ္ပဏီကဂျပန်နိုင်ငံကိုသွားရှင်တဲ့သူတွေကိုပို့ပေးတာအေဂျင်စီကသင်ပို့ပေးတဲ့သဘောပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါပြောပါတယ်သူမပြောရလို့လားစိတ်မဆုံးပါနဲ့ခင်ဗျာဟုတ်ကဲ့ဒါနဲ့ကျွန်တော်ကဂျပန်သွားချင်လို့လာလာလာအော်မှန်ပါခင်ဗျာအသေးကြတာပါကျွန်တော်တို့ဂျပန်သွားချင်လို့ပါအော်ဂျပန်သွားချင်လို့ဟုတ်တယ်ဂျပန်သွားရင်ကျမတို့30,000အောင်ပေးရမှာပေးနိုင်လို့လားအဲအဲ့ဒီကိစ္စဟောပါပဲကျမဟိုကိုကျင်းမောင်တို့မှောက်အောင်မှာပြောလိုက်တယ်ဒီကညီမအရန်သဘောကောင်းတယ်တဲ့အဲသွားကြည့်လိုက်လူကိုယ်တိုင်သွားဆိုလို့ကျွန်တော်လူကိုယ်တိုင်လာတာပါအဲ့ဒီကိစ္စလေးပဲဆွေးနွေးချင်လို့ပါခင်ဗျာဘာလို့ဆွေးနွေးချင်တာဟိုလေဟိုညီမပြောတဲ့30,000ဆိုတာတော့ကျွန်တော်မှတော့မရှိပါဘူးမရှိမသွားနဲ့ဟုတ်ဟုတ်ဟုတ်ပြီကျွန်တော်သွားချင်လို့လာပါတယ်ဆိုမှပဲဟိုလေ30,000မရှိပါဘူးကျွန်တော်ရှိစုမဲ့စုစည်းစိမ်လေးတွေဖြုတ်လိုက်မယ်အမျိုးလေးချက်နည်းနည်းပါးပါးချိန်ငှားလိုက်30,000တော့ကျွန်တော်မှရှိပါတယ်ဟုတ်30,000ရှိတယ်30,000လေးနဲ့ဖြစ်လာခင်ဗျဟုတ်30,000ဟုတ်ဟို30,000ဆိုလဲဒီလိုပါဟိုညီမကိုဒီ30,000ကိုကျွန်တော်လက်ရင်းပေးခဲ့မှာပြီးလို့ရှိရင်ဂျပန်ကကျွန်တော်အလုပ်ရပြီဆိုတော့လည်းကျွန်တော်လာစားတယ်ညီမကြိုက်တယ်လို့ဖြတ်ပါအဲ့လိုဆက်ဆက်သွားပါမယ်哦塞丁索嘞塞丁哦刚把被骗了你弄好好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 
ไม่กันเลยเราเล่นแต่เดี๋ยวส่วนหัวมาเลิกยากเฮ้ที่เกี่ยวยาบีจะมาหยาบีตั้งละที่เกี่ยวยาบีตั้งละเนี่ยเราเนี่ยต้องจวนเราจะมาคนเดียวเราเนาะถ้าเรามาตั้งนาฮาร์ดเวนตั้งนี้เอเวชีเราเราเล่าเปลี่ยนเราเล่าเราเล่าเปลี่ยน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 เราเล่าเ
လာကြအစင်ပြင်းလားဆိုစိုက်ကားတော့ဟိုမှာတိတ်မတော့ဘူးရှင်ဆိုတော့ရှင်းရောက်ရှိရရသူ့ဘာရလာရုပ်ဆိုတော့လေဟာရှင်းပါဘာဖြစ်လဲကျွန်မပြောချင်တဲ့စိတ်လောသွားလို့ပါအဲ့လိုလိုပါနေရှင်းနေသူ့နဲ့ပေါ်ရအောင်ရှင်းအလောင်းကြီးရေချိုးပြီးလိုက်ကောင်းတယ်ဒါဟောမလို့ပါနေအလောင်းတော့ရေချိုးလို့ပဲဖြစ်မလဲဗျာကျွန်တော်အိမ်မှာတော့ကိုယ့်ကိုတနေ့တစ်ခါရေမချိုးဘူးဗျာကြောက်ပါတယ်ဗျာမလို့ပါနေဒုက္ခပဲရှင်းအလောင်းကြီးကိုရေချိုးလို့30မလို့ခြင်းဘူးဆိုရင်လည်းမလုပ်နဲ့ပေါ့ဒါပဲရှိတယ်30 30တော့30ကျွန်တော်ကျွန်တော်ရမှာပေါ့ကျွန်တော်အဲ့ဒါမကြောက်တော့အဲ့ဒါဆိုရင်အဲ့အလောင်းလေးတနေ့ကိုရေဘယ်တစ်ခါချိုးပေးရချိုးပေးရအရိုးချောက်ဖြစ်တဲ့ဒီချိုးပေးပါမယ်ဟုတ်ပဲအမလို့ပါနေဟိုကနေဒီဟိုကျွန်မတို့ပတ်စံဘာလို့လာပြီးမလဲရှင်တို့ဒီနေ့ပြီးလို့ရှင်တော့မနေ့ကတော့သွားပြီးရပြီ။မနေ့ကကြမ်းရောက်ပြီ။မနေ့ပါဘော။အဲ့ညီမရေဟိုလေအခုကြီးပြရမယ်70000လေ။အခုငါညီမနဲ့9နိုင်မထူးစရာပေါ့။လာပြီးပါလား။လာပြီးပါလား။ညီမလေညီမနဲ့အိမ်လျှောချင်းသွားပေါင်လိုက်တော့မပေါင်လိုက်တော့လာပြီးမဲတလား။ကောင်းတော့ကောင်းတော့သိကောင်းတဲ့စီစဉ်လေးပဲ။အားကိုးပါလေ။ဟာ။ကိုယ်ကမှမပါ။ပါလေးလေးကောင်းတယ်နော်။ဟုတ်ကဲ့ကောင်းပါရဲ့။ဥစ္စာနေအောင်ပါကြရအောင်။ဟုတ်ပါပါဘာလဲ။ပါတယ်ပါတယ်။ရှိပါလား။ဟုတ်နေပါဦးခဏနေပါ။ပတ်စံ40ပါ။အော်ပြည်လာကော။ကျမလေးပတ်စံလေးပေးခြင်းတော့ကြည့်လို့ကျမနေတဲ့အိမ်လေးကိုလေအပြင်းသွားပေါင်လိုက်တာတက်လား။အဲ့ဒီမှာပတ်စံလေးမြမကိုလာပေးတာ။တလားတော့ရင်းရမှာပေါ့။ဟိုကနေပြန်လာလို့ရှင်တလား30000တော့ရမှာလေ။နေ့နေကြာတော့ရှင်တရားလို့ရှင်ကုလို့တွေဝင်နိုင်မှာ။ဟုတ်ပါပါ။ဟုတ်ပါပါ။မခါရောပတ်စံ30000ပါလေ။အမလေးငါညီမရဲ့ဒီစင်နဲ့ဒီစင်ကိုကြည့်လိုက်လေ။မသိနိုင်ကြပါရှိတော့တယ်။ဟေးမမတို့ကဒီမှာပါလာပြီးသား။အမချစ်။ဒါလေးတွေဒါလေးတွေချောလိုက်တာလေ။ဟဲ့အော်ဒါဆိုဘုန်းဆိုင်ဆိုင်ရေမရှိတော့ဘော။ဒီဒီဇိုင်းဆိုင်တွေဘာရောက်မလဲ။ဂျပန်ကကြာလာပြီ။အဲ့ကက်စမ်းမာတွေမမခိုင်ရဲ့ကိုပေါ်မှာညင်ရတာဘော။ဖြစ်တင်နေဖြစ်တင်နေအမလေးအဲ့ကနေပြပြန်လာလို့ရှိရင်လေရွှေမွေးနဲ့စိန်ဝင်းနဲ့ကတ်တွေပေါ်စိန်တော့ပြောတာ။အဲ့ဒါပြောတာစိန်ကတ်စိန်ဆွဲတိတွေစိန်ကျူးတွေစိန်လက်ကောက်တွေဝမ်းဆောင်ဖို့ပြန်ပါ။အမလေးတင်းလေးစိန်ကြည့်ပါ။မကြီးတော့ပါဘူးမကြီးတော့ပါဘူးချင်းချင်းနေပဲ။အဲ့ကပြန်လာဖို့လာလာမယ်ဒီမှာ။အဲ့ကကျမလေး။မြန်မာခဏလေးနေပါဦး။ဒီကြီးရောမစားပါဘူး။အမှားပါပါဝါစီမာအီကုန်ပါလေလေ။ဝါအပြင်းပြမယ်ကြည့်မလား။ကြည့်မယ်ကြည့်မယ်။မဝါဟာကြည့်လိုက်။အဲငါတို့လည်းအင်းကြီးလေ။ဒီလေ။အဲ့ဒီလေ။ဝါလေလေပြေးကြမယ်ရောက်လိုက်လေ။ဟုတ်လား။အဲရောက်လိုက်လားလေ။ဟိုကပြန်လာတဲ့ချစ်တဲ့ပြောင်းလေ။ဟုတ်ကဲ့။အဲချစ်တဲ့ပြောင်းဒီရောခေါင်းဖတ်တယ်လေဒီဖက်တယ်လေ။စောက်တော့စအချီးဘူးလား။မဟုတ်ဘူး။ရောက်ကောင်းတယ်။ပြောလို့ရပြီ။ဟာဟုတ်ပါစားဘယ်တော့ပါလဲဟောဟိုညီမကပြောတာလေ40သိန်းမှာလူတဲ့ငွေတော့မခံနေနဲ့စိုက်ပြီးထားလို့ဟုတ်တယ်အမကကြီးပေးနေချီးလိုက်မစစ်တော့ပါဘူး40တောင်မစစ်တော့ဆိုတော့40သိန်းလောက်ကစကားထည့်မပြောနဲ့ထားလာလိုက်ပါစားတယ်လာနေတယ်ဟုတ်ကဲ့စကားဆက်အောင်ပါလေဘမလိုပါလေဘယ်တော့လဲဂျပန်သွားအောင်လဲအာနောက်3ရက်လောက်နေသွားလို့ရခင်ဗျားပြောတာလေဒီကလေးပြေးလေနောက်လည်းသွားမယ်ဆိုစီပန်ကိုဟောဒါတော့ပြောတော့ဗောတီယူကြီးရဲ့အဲ့တော့ဒီမြန်မလားဒါတော့သမားတော့ကုမ္ပဏီကြီးနဲ့မလို့၃ရက်ပဲကြာတယ်ချုပ်ကုမ္ပဏီဆိုတလားတော့ကြာတယ်ဒီမှာရှင်တို့ကဒီနေ့မှပတ်စံလာပြီးတော့သမားရှင်တို့အတွက်ကိုဗီဇာတွေနောက်ပတ်စပို့တွေလေးနောက်ကလေးလိုက်ဝယ်ရအောင်ဟောဒီလားလေဒီလားလေတော့တော့ချိန်ပြောဟာမရှိဘူးလေပြလမပြောတော့ तू ကစီလေးပြလမြန်ဖြန်သွားမယ်လို့ပြောလာလေကိုချင်းပေါ့ရေမြန်မာမြန်မာကျုပ်တို့နေရာ၃ရက်ပင်နေရတာမဟုတ်ဘူးဟောဆွာပါမလားဆွာရရင်ပြီးရောပဲပတ်စံနေလဲစုံပြီဆိုတော့ဘန်းငွေနဲ့သွားလဲလိုက်တော့မယ်ဟင်
ngwe so da ba le pa lai de ngwe de ba joriya ba ngwe joriya ba san ko ba ngwe so joriya ba san ko mi le ga ni ma ye o mama lo taw mae so da japan taw ma ye japan taw ma ye ho de le ho de le japan taw mae mla japan taw lo shin joriya ma transit na ma ai ka ja yin joriya ba san ni o yin le ya mae le bi lo ma japan ba san o bian le ya o bo de ya ti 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 ma kai ti ti o japan taw bu twa ka joriya o a yin twa a twa ya ma joriya ba san ni ne taw bi lo ka ma bian le a le bi ya ma japan taw ha นั่นไงยอมป่ะมันนี่อะไรอ่ะดูกล้องมาสิเนี่ยแหละอุ้มมันนี่อะไรอ่ะโดนเจ๊ตู้สิมันเจ๊ตู้สิมันนี่มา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 น
ောက်မယ်နော်ခလေးဟိုမိုင်းရလေးကျွန်မရောက်လို့ရှိရပါလေခလေးလေးတော့မှာနော်ဟုတ်တယ်နာနီလောက်အောင်မှာနာနီနာနီတော့မအောင်ယုံကြည်ဆုံးပါဟောဒါနဲ့ကျွန်မလေးရဲ့စိတ်တော့မဆိုးပါနဲ့မိုင်းကြောက်ကြသွားတာလေဟိုဟိုချက်သွားရောက်လာအခုပါလေပတ်စံလောက်ငွေချေလို့ပါကျွန်မလေးရဲ့နော်ဟုတ်ပါတယ်နော်ဆိုးမဆိုးလေးလောက်မှမနောက်ကြရမှာဆိုးပါလေနေပါဦးဟိုမိုင်းရလေးကျွန်မအောင်လေဘယ်ဘယ်တိတော့မှာမပြောပါဘူးနောက်3ရက်နေသွား3ရက်3ရက်နေသွားတော့တမအောင်ယုံကြည်ဆုံးပါယုံကြည်ဆုံးတယ်ရရတော့တော့တော့ပဲကကလေနာကတုံးရဲ့နေစစ်ပန်သွားတော့မယ်။ဒီကံကောင်းမှုကံကောင်းမှုချင်းနိပတ်လာပြရတာ။ဒီလိုမျိုးဆိုရှင်လေ။တင်းတော့ချင်မှတော့ဒီ။ငါကြောင်ရလို့ရှင်။ငါသိခါကြတာပေါ့။အခုတော့ငါကဂျပန်သွားရုံနာနေကလေးလေး။ဟုတ်ပြီ။ရတာချင်ပါတော့ဟဲ့လူဟဲ့လူဒါကြည့်နေရလေမျက်နှာကြည့်မှာလေမျက်နှာကြည့်မှာဩကျမအုံးလွဲနေရလေဖြည်းဖြည်းချင်းဒီလိုမော့ကြည့်မှာဝရှင့်ရက်ကမြင်နေရှင်ဟိုခမရဟိုဒီရက်ွက်ထရလားဟုတ်တယ်လူဟိုအဲ့ဒါဆိုလို့ရှိရင်လေဟိုဒီရက်ွက်အကြောင်းခမရသိမှာပေါ့မလေသိတာပေါ့တိတ်သိတာပေါ့ဒီမှာမွေးပြီးဒီမှာကြည့်တာလားရှင်ကဘာသိနေတာလဲဆိုင်ကနင်းနေလှမြိုင်လားဒါမှမဟုတ်ရေတန်းနဲ့ထုံးမြင်လားဟိုဒါမှမဟုတ်နွားနှုတ်ပိုးတဲ့တင်းမြင်ဟိုရှုပ်ပြောနေရလေကျွန်တော်သိနေတာအဲ့ဒါမဟုတ်ဘူးဗျဟင်ကျွန်တော်သိနေတာမိန်းကလေးတစ်ယောက်အကြောင်းမိန်းကလေးတစ်ယောက်အကြောင်းသိကျင်နေပေါ့ဒီမှာလမ်းမကြီးမှာပြောတာမသိတော့ကျွန်မအိမ်ကိုလိုက်ခဲ့အကုန်ပြောပြမယ်ရှင်သိကျင်ဒီမှာတစ်ခါလိုက်ပြောလိုက်ပါလားဗျာဘာဖြစ်မှမဟုတ်လို့လေဩရှင်ရလားဟိုမှာမြင်လားအဲ့ဒါအိမ်မြင်နေတဲ့အရာတော့ကျွန်မအိမ်ပဲနော်လိုက်ခဲ့ရှင်သိကျင်နေမှာလားသိကျင်လိုက်ခဲ့ပေါ့ဩကဲလာထိုင်ဘာသိကျင်တာလဲသိကျင်တာရှင်တို့မေးသူကလည်းသိကျင်တာကိုသိပြီးတို့လို့ကျင်တာလည်းပေးရမယ်နော်ပေးမှာပါဗျာပေးပါဟိုကျွန်တော်သိကျင်တာလေဟိုဒီရက်ွက်ထဲမှာရှယ်လီကိုသိလားရှယ်လီအဲ့ဒါဂျယ်လီနဲ့မောင်နှမလားယကျွန်တော်ခုမေးနေတာစားစရာမေးနေတာမဟုတ်ဘူးဗျလူနာမည်ကိုမေးနေတာရှယ်လီလူဘယ်လိုလူဘယ်လိုလူလဲဆိုတော့အသားဖြူဖြူအရက်ရှိရှိငငယ်ချော့ချော့လေရှေရှေဟုတ်တယ်ဟဲ့ကြိုက်တယ်သလားကြိုက်တယ်ပြီးတော့ဖြူဖြူအိုးပေါ်တော့ကြိုက်တယ်ပြီးတော့ငငယ်ချောချောလေးမလားအမလီအဲ့ဒါမျိုးဆိုတော့တိတ်ကြိုက်တာပဲအဲ့တငယ်ဘယ်မှာလဲရင်တို့ပြောတို့လိုက်ရမယ်ကျွန်တော်ခုပြောတာတငယ်မဟုတ်ဘူးဗျမင်းကလေးမလစ်တော့အစ်မအောင်များချောင်းမအောင်လာမေးရတယ်လို့ကဲပြောပါတော့ရှေလီကဟုတ်ကျွန်တော်သူ့သိချင်တာရှေလီဆိုကောင်းမလေးကြောင့်သိချင်သူရှိလားရှေလီနင်ဒီနာမည်ကြားဘူးလေသလားစင်သွားရင်ဟဲ့တိရပေါ့ဆက်စီရတိရတလားရှယ်လီတိရဟိုဂျပန်ကိုလေလူဖို့နေကောင်းပါလေပေါ့ဟဲ့ဂျပန်ကိုလူဖို့နေကောင်းပါလေအေးဟုတ်တယ်လေသူကဘယ်ဂျပန်ကိုပို့ရလဲဘယ်ကိုပို့ရလဲဟဲ့အမလေးတော့တုံးလိုက်တာဂျပန်မှာဆိုဘယ်ဂျပန်ကမှာလဲနိုင်ငံခြားကိုပြောတာအဲ့ဒီမှာအလုံးလုံးချင်းတဲ့လူတွေကိုသူကဒီကနေပတ်စံနေယူပြီးတော့ပို့ပေးတာတို့တော့မှလေဂျပန်ကိုသွားမှာတိရဒီအိမ်ငယ်လေးကိုပေါင်းပြီးသူပတ်စံနေပြလိုက်ပြီးဂျပန်ကိုသွားမှာသွားပြီသွားပြီသွားပြီသွားမှာပေါ့ဟဲ့ဂျပန်ကိုသွားအောင်မှာဂျပန်မဟုတ်ဘူးဘယ်ကိုလဲတင်ကြိုင်ဟေးဟဲ့နာတင်ကြိုင်မလေးသာသွားမှာလဲဟဲ့သွားတည်ရလို့ပြောတာအမလေးဟာလေတည်ရမှာလဲဒီမှာအေးရှယ်လီဆိုကောင်မတော်လူလိမ်မနော်အခုလေကျွန်တော်အလို့ရှင်စိတ်လို့ဗက်ပြီးထွက်ပြေးသွားလို့ကျွန်တော်တော့ခင်ဗျလိုက်နေရတာပြီးသူ့နာမည်ရှယ်လီမဟုတ်သူ့နာမည်ဂျင်မမတဲ့မှတ်ထားအောင်ရှယ်လီကဂျင်မမဟုတ်တယ်လူလိမ်မဟဲ့တင်ကြတယ်နော်ဩ
โอ้ไม่ติดใจว่าจะเราเปล่าเปล่าไม่ได้ไม่ได้จ้ะไม่ได้เราเปล่าไม่ได้กูมีจะมาเรียนเลยกูมีจะมาเรียนเปล่ามีเราจะมาพูดอะไรไม่ได้กูมาอ่ะตัวจะมาจะมาเนี่ยจะไม่ชอบประมาณนี้อะมาเลยโอ้จะมาเช่นนี้มาทันหรือเปล่าจะมาเนี่ยแล้วเดี๋ยวเราพิมพ์มาเลยจ้ะอ่ะตัวจะมาประมาณนี้อะมาเลยเชื่อเชื่อเนี่ยเนี่ยกูมีอะไรด้วยโอ้กูก็เรียกกูก็เรียกมูนเลยส่วนกูมีอะไรเปล่าไม่เปล่าไม่เปล่าประมาณนี้อะมาเลยแต่เราเอามา เฮ้ยอะไรเนาะงาตะขาบุฟันนี่สั่นเนี่ยมาเลยดูโอ้เขมรดีเองก็เราปล่อยไปสุดหมดอ้าวมาตอนนี้ก็มาบอกเปล่าไม่ได้ไม่อะไรจ้าเลยจ้าเลยจะมาให้เรากงมาไหมมาเยี่ยมที่กี่สาวกงเยอะหนูมาเอามาดูตอบเยอะมาอย่างไหมกูจะมาเอ๊ะกระเพาะจะเพื่ออย่าเลยถ้าบุหรี่อ๋อฮัลโหลนี่ซาบะแต่งฟัดดีละอ๋อซาหน้าพอถูกเลยเอาเลยมีจีเล่ละเลยเดียวให้เปล่ากงอยู่มาได้ตอบเยอะเลยละเลยเอาพักเขาไม่รู้เลยเลย ที่มาใส่ไปบีที่มาเอาเลยยังไงล่ะยังไม่เอาเลยเอ้ยไปทำชีสก็โอ้มาได้สองเดือนแล้วลองไอ้เหรอไปเลยสักเดือนเลยไปเลยไปเลยฮะว่าที่เซลล์เยอะเลยล่ะเยอะเลยพี่เหรอเยอะเลยไม่ใช่แล้วอ่ะชีฟังกูท้อแล้วไหมอีเลอร์ลงหมดใช่ป่ะฮะเลยท้อแล้วไหมฮะเลยอ๋อไปเลยเยอะกว่าลุงเลยใช่ป่ะไม่เลยใช่ป่ะเอาเลยว่าไปเลยไม่เลยเลยไม่เราพอท้อเลยลุงล่ะที่ต้องรอสักสี่รอสี่เลยก่อนเนี่ย ว่าที่บ้านเขาทำไหมกูจีเตาเผื่อมากินเลยเท่าไหมว่าที่เธอพี่ตาเลยกูจะมาเอาทำไมกูจะมาเอาเสาหมี่กูจะมาเอาเนี่ยไปสับดูเลยนะเนี่ยที่มาเอาเสาเลยที่มาที่มาที่แล้วแต่สิเลยเสาเนี่ยเสาเนี่ยไปเสาหมู่เราเปล่าเลยโอ้เสียเลยสักเอาเสาหน้าเราเมาไปดูจะมาเราไปเราเนี่ยภาษาเนี่ยเสาเมียเราเชื่อที่ไหนพี่อ๋อภาษาอะไรเฮ้ยภาษาฮามาเลยเชื่อเราจะมาเราเลยจะมาเอาตอมาสุ่ยไปเราเนี่ยภาษาเนี่ยเลยเอาอะไรเงี้ยเราเชื่
ူလိုက်ပါဟုတ်တယ်ဟာလို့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 ဝါစီလေဝါစီကိုတခါလာလေစောက်ထုံစောက်ထုံဘာဟုတ်လဲတော့ကြည့်ပြောတော့စုံတော့ပြစုံတော့အဲစုံတော့စုံတော့စုံတော့ဝါစီလေအခုလေကျွန်တော်အလုပ်ရှင်ပြစီဒိမ့်ပြီးဖက်ပြေးွားလို့ကျွန်တော်သူ့နောက်ကိုစုံတော့လို့နိုင်နေရတာဟာချီကုံမလေးငငယ်လေးလေဟိုလူရဲ့ဆရာပြစီကိုလေလေခမရလေဘာစောက်ပြောနေလဲတော့ဆောက်ပါတယ်မိုးရှိပြစီလို့ဒိမ့်ပြီးဖက်ပြေးတာအဲ့ဒါကိုပြောတာဟာလေရဲ့ဆရာရှိလားလေဝါဝါပြပြီးရောဝါတိဆိုင်ကိုရောက်ပြီးတော့ဆပံတော့မယ်မဆိုဘူးပြဆိုင်ကြီးအကုန်ပြေးလိုက်တာလေအခုဆိုင်ရဲ့တင်းများပယ်သွားပြီဝါလည်းမပယ်တော့ဝါပြမနေရပါလားပြမလေးမင်းစွာပယ်ရအောင်ဟာဟာဟာမလေးကိုကြည့်ပါကိုကြည့်ပါသတိထားပါဗျာသတိထားကိုကြည့်ပါကိုကြည့်ပါနားတော်နေမဟုတ်ပါကိုကြည့်ပါသတိထားပါကိုကြည့်ပါရဲ့အော်အေးဒီမှာကိုကြည့်ပါကိုကိုမြင့်တို့မအောင်မတို့ဒီကိစ္စသွားပြီးအောင်မယ်ကိုကြည့်ပါရဲ့လာလာလာဟာဖြစ်ပါကိုကြည့်ပါရဲ့လိထားသမဟုတ်လားခင်ဗျာစားပဲလာခွေးရုံနဲ့ခွေးရတော့မှာပဲ။ကိုမြင့်အဲဘာလဲ။ခွေးပဲကို။ခွေးပဲကိုကိုလေ။ဖဲလိုက်စမ်းဖဲလိုက်စမ်း။ဘယ်ကျလို့မရတော့ဘူး။ဘာဖြစ်တာလဲ။ဘာလဲပတ်သက်ပေးမယ်လေ။ဟေ့အောင်ပတ်စံပေးလဲစီးလို့မရတော့။နော်။ဒီဆိုင်ကခါဆိုင်ကမဟုတ်တော့ဘူး။ဒီဆိုင်ကလေးကိုငါရောင်းလိုက်ပြီ။အခုဝယ်တဲ့လူရှင်ကသွားဖို့မှာ။ဆိုင်ကနဲ့မစားတော့ဘူး။ခင်ဗျဆိုင်ကနဲ့မစားဘယ်နဲ့သွားတောင်းစားမှာလဲ။ဘာပြောတယ်ကွာ။ဟုတ်လေ။ရုပ်လေးကြိုက်။ဒါတောင်းစားရရုံလား။မပေါ့ပါဘူး။တေချာမှတ်တာ။ဟုတ်ကဲ့။နော်။မကြမီချိန်မှာဂျပန်ပြည်ကိုကိုမြင့်သွားတော့ဂျပန်ဂျပန်သွားလို့မှာဂျပန်မှာသွားလို့လို့မှာဂျပန်ပြန်လာတာနဲ့ဂျပန်ပြန်ကိုမြင့်ဆိုပြီးတော့တက်စီလေးကိုတန်တန်တန်မောင်းစားလိုက်တာနော်တရုတ်ကလည်းဂျပန်ဒါပြန်ဒီဂျပန်နေတော့ဂျပန်နေရှုပ်ဟာဘာလို့မဖြစ်အမမဒီလက်ချီဟဲ့ကမတင်မရှင်းမှာဒါကရုံးချင်းဒီဝမဲ့အုံချင်းမတူနော်ဒီကရုံးကဂျပန်သွားမဲ့ကရုံးမင်းကရုံးကရက်ွက်ထဲတေးလီချင်ဖို့ဖြစ်နေမဲ့ကရုံးလက်ကတော့တန်တန်ကိုကြည်မောင်ရေးလို့ကိုကြည်မောင်ကျော်ကြီးမူးလာတယ်ကြာခဏတော့ပါပဲ။အများပါလို့ပါကွာ။ကျော်။ဘုလေးစိနေပါလေပြောနေလာလေ။ခင်ဗျမူးလာတယ်ကွာ။အခုကတော့ပွေဝပြန်ပြီ။ဘာဖြစ်လဲ။ဟောလို့ဤလိန်ထားပြီလို့။ခင်ဗျဤဘလူလိန်နာလဲ။ကောက်ပါလေလေ။ဟောတော့မပြောဘူးလား။ပါလေပြောရလေ။ခင်ဗျဤချောင်းပါရဲ့။သူ့ကိုရှင်းပြလိုက်စမ်းပါရဲ့။ဘာပြောလဲဘာဖြစ်လဲ။ဒီလိုဒီလိုဒီလိုရှင်ကျွန်တော်တို့ဂျပန်ကိုသွားမှဆိုပြီးပြေးနေတဲ့ပတ်စံနေလေ။အခုကအလိန်သွားပြီ။လိန်သွားပြီ။လိန်သွားပြီ။ဟုတ်ကဲ့။ကိုမေကိုမေတို့ရောင်းတော့လာပြီနဲ့ဘာဖြစ်တာလဲဟာမင်းမင်းမရှိတော့ငါစက်လိမ့်နဲ့ကောဟဲ့လားမင်းနဲ့အဲ့ကောင်မနဲ့ပေါင်းနေတယ်လားတော်တယ်ဘာလဲမင်းမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးပွင့်ပါလေကျွန်တော်လည်းမဟုတ်ဘူးပွင့်ပါလေဟိုခင်ဗျားတို့ကရှယ်လီဆိုမီးလေးလိန်သွားတာသူကလူလိန်ပါဗျဟဲ့ကျွန်တော်အလို့ရှိရင်ပြစ်စီလိန်သွားတော့ကျွန်တော်တော့လိုက်နေရဟုတ်ကဲ့ဟုတ်မှမမီလားတော့ခင်ဗျားစီမှာကျွန်တော်ရှယ်လီဆိုလာမီးရတယ်ဗျမမမီရောလားမမမီမမေခင်ဗျားတို့ပတ်စံတူလိန်သွားတာ तू ကလူလိန်မားဗျာတော့ပါပြီကွာငါပါတယ်ကွာလို့မလို့လို့မလို့ဟေးဘုကမဘုရားမမအောင်ပါ तू ကတော့ပြောမှာမဟုတ်ဘူးတက်ကြတက်ကြတက်ကြတက်တက်တက်
ไม่หลงเส้นทางไม่กูเจอหมอใส่กล้ามาเยอะเดี๋ยวจะแบบนี้ไม่เอามาเลยเต้ยพี่เต้ยพี่เต้ยพี่เต้ยละตัดมาแก้มาเสร็จเลยค่ะเต้ยพี่เต้ยพี่เต้ยละตัดมาแก้มาเสร็จเลยค่ะเต้ยพี่เต้ยพี่เต้ยละตัดมาแก้มาเสร็จเลยค่ะเต้ยพี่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 เต้ยพ
ไว้หน่อยวันนี้เราเน้นชิวอะไรเลี้ยงก็ต้องดูกันอะไรกูอาเจ้าเหมือนเราปกติเราได้ชาดีนะไอ้ที่อาเจ้าเนี่ยเราเหมือนเราดอกอ๋อไอ้เราเหมือนเราดอกขมิ้นพาเราซ้ำมาดูฮะโมพาเราซ้ำพาเราซ้ำมาดูไอ้เราเปียงเปียงญี่ปุ่นตัวมาเลยญี่ปุ่นตัวเราอ๋อลาบยามีญี่ปุ่นขมิ้นภาษาสิโรญี่ปุ่นตัวตัวมาเลยชื่ออะไรบ้างอาเฉียงยางบีไว้ไอเฉียงยางลูกยาเราภาษาเนี่ยกูไปไล่บีญี่ปุ่นตัวมั้งตัวมาญี่ปุ่นตัวมาญี่ปุ่นตัวเราไหมลูกมันเล่าดอกดีเล่าดอกเราตาบีตะกาญี่ปุ่นยูเนี่ยยูกงเนี่ยยูเนี่ยมันไรฟูแค่หูมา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 แค่หูอ่าพี่รู้มาแล้วเปล่าหรือเปล่าโอ้ไม่ใช่ผมรู้มาโดนรู้เหมียวโดนเปล่าหรอเฮ้ยอีช่างอ่ะเจ้าสอสิเปล่าเลยสักว่าดีๆๆไม่จิมาโรนี่จิมาโรต้อมมาสวยไปได้แต่ประสันนี่นี่กูทําเล็งง้อพี่ชิโอ้แหละน้องไหนอ่ะโอ้นี่ประสันหรือประสันซ้ายอ่ะเลยบ่รู้มาชิ่นเปล่าหรือเปล่าจิมาโรเปล่าเปล่าเลยสักว่าตู้ตู้ด่าไม่แหละเจ้าสอดีจะตู้ด่าไม่มานี่น้องเนี่ยมะล่ะบ่ห่อวูเปียตะแกอดีเปล่านี่ล่ะမတော်ဂျပန်တော်တို့ပေးတဲ့ပတ်စံတွေကိုအေးရှယ်လီဆိုမိမလိန်ပြီးထွက်ပြေးသွားပြီဟုတ်လေမလေတော့ကနီလာစနေပြန်ပြီဟောစနေမှုကျွန်တော်တကယ်အတီပြောနေတာကျွန်တော်အလုပ်ရှင်ပြည်စီတွေကလိန်ပြီးထွက်ပြေးသွားကျွန်တော်သူ့နောက်ကိုလိုက်နေရတာတကယ်အတီပြောနေတာဗျနောက်ညာမဟုတ်ဘူးဟောဖေလို့လည်းရှင်းပြလို့မရပါဘူးနောက်နောက်ညာပါဟာတကယ်အတီပြောနေတာနောက်ညာမဟုတ်ဘူးတကယ်အတီပြောနေတာကျွန်တော်ရှင်းပြပြောလိမ့်လားလေနောက်တော့မဟုတ်ဘူးဟောတကယ်ပါလို့ပြောတကယ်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 နော်တကယ်နောက်တော့မဟုတ်ဘူးဟုတ်လေနောက်တော့မဟုတ်ဘူးဟာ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 ญี่ปุ่นโตดตอมมาไปโลมาแล้วสิจ๋าโหเอ้ยมาลงเซเลยตัวนี่อีช่างมาสิแกไปซะทําไมเลยจ๋าเลยอยากได้โหชิยะน่ะม้อนี่พี่หมาออกมาเอ้ยหมาไปชิไลปุ๊บมาเลยเป็ดๆซะมากวยบาผิดอ่ะโหถ้ามากะเฮ้จ๋าเราญี่ปุ่นตัวมาประสันนี่อลิงขาไล่อ่ะพี่เอ้ยบลุบๆๆๆๆๆๆโหญี่ปุ่นตัวมาประสันเลยไล่จ๋าเชลลี่อ่ะไล่ตัวพี่โหเชลลี่ถูกแล้วมาเรานี่ญี่ปุ่นตัวมาซะโอเคโอ้ได้แล้วโอ้ได้แล้ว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 မောင်ရှင်ပါပါကျွန်တော်နာမည်ချင်းမောင်ပါပါအမောင်မောင်လေးနာမည်ကိုမေးတာမဟုတ်ပါဘူးအဲ့တော့ဆောပြောနေရတယ်ဟုတ်ပြောပြောတာလားဟုတ်ကဲ့ဟုတ်ကဲ့ရှင်းပြပါရှင်းပြပါရှင်းပြပါကျွန်တော်နာမည်ကိုဘာလို့ချင်းမောင်မောင်လို့ပေးထားလဲဆိုရင်ကျွန်တော်လူရည်လဲနေရမှာဂျင်လိုပဲအဲ့တော့ဂျင်မောင်လို့ပေးထားမောင်လေးရဲ့နာမည်ကိုတီကာချက်မနေပါနဲ့ပတ်ဆက်လိန်တဲ့ကိစ္စပြောတော့ပါပြောပြပါပါဟာဒီနေ့ကျွန်တော်စာရေးနေတဲ့အချိန်ပါစာရေးနေတဲ့အချိန်ကိုပြောပါတကယ်ချင်းကျွန်တော်အလုပ်လာအပ်တယ်အေးအတော့အတော့အဲ့ဒါဘာလဲဆိုတော့သူရဲ့အလို့ရှင်တစ်သေးတယောက်စီရတဲ့ကောမလေးတယောက်ကပစ္စည်းတွေလိမ့်ပြီးထွက်ပြေးသွားတယ်။ဟုတ်ပါပြီ။ကျွန်တော်ကစုံတော့လို့ဘူးတော့လို့လာအပ်တာ။ဟုတ်ပြီဟုတ်ပြီ။ကျွန်တော်ကစုံတော့ချင်းမောင်။ဟုတ်ပါပြီ။ဘေးချင်းမောင်ပါဆိုတော့ငါသိပါပြီငါသိပါပြီ။ကဲလိမ့်တဲ့လူကဘသူတော်လို့။ Shelly လေ။ Shelly ကဘယ်လို။ဟောဂျပန်သွားမယ်သူပတ်စံလေးအပ်ထားတယ်။ Shelly သူလိမ့်ပြီးထွက်ပြေးသွားလား။ဖယားရေဖယားရေထားလို့လေဂျပန်သွားမယ်ဆိုပြီးတော့အပ်လိုက်တာလား။ဟုတ်ပါရဲ့။ဟောပါပြီ။ไปเยมจูไปช่วยมาจ้ะไหนเนี่ยละกอกเดียวละสอเดียวไปไปเอาเลยมั้ยพี่ฮะฮะฟังกันฮะเดี๋ยวไปหาหมอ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 ไปหาห
ดีเดียวกูจะมาเอาตะนิ้วเลยขะเนี่ยตะนิ้วจะมาดีเดียวเลยว่ะแล้วกูมาใส่ยาวเลยเหรอใส่ยาวเลยไปใส่เลยกูก็มาเลี้ยงเลยว่ะแล้วกูอีโดเลยไม่ชื่อกูบาโลโลโลอ่ะมาตีผิดเลยบ้ามันนึกกูคําแม่กูไม่เนี่ยกูบ่าวว่าเปลี่ยนเลยกูบ่าวอะไรเนี่ยกูนูอ่ะเตะขะเนี่ยเว้ยเนาะจู่ๆใส่กาดิเอซีๆเนี่ยเนี่ยก็ขะเนี่ยไม่เอาไปเนี่ยญี่ปุ่นเอซาตั๋วอยู่ดานี่เนี่ยใส่กาดอ่ะไม่ใช่หรอกพี่มาว่ะ
ตาเลยเมียนๆตัดเลยฮะเมียนๆตัดเอาเมียนๆเอ๊ะเลยอดอะเปียงเลยนี่งาเป๊ะเป๊ะนี่ซะแหละนี่ป้วนซ้ํามานี่ซะล่ะเลยเอามาจม้าซ่าน่ะบ่ปู่ซ่าล่ะตู่ซ่าล่ะจม้าเอาเลยจม้ามาอลุบ้าเอาเฉยๆเฉยๆเนี่ยปู่ไปได้กองมาเลยเนี่ยไม่ซ่าไปมาเลยตู่ซ่าเดียวล่ะอ๋ออุ๊มมาเยเนี่ยแหละกูจะมาเอาอยู่เรามาเปล่ามาเนี่ยฮะอะเปิ้ลสรแล้วเนี่ยน้องไปจม้าตั้วกินลายเยลูไม่ชื่อฮู้เลยสรงาซะตั่วไ
ကိုပြည့်မလေးကျွန်မစီကယူထားတဲ့အတွေးတွေဘယ်တော့ပြန်ဆက်မှာလဲဟာမဟုတ်ဘူးခင်ဗျားမလို့ဒီချိန်ကြိုးရက်ပေါ့ဗျာဒီမှာလဲကြည့်ပါဦးအဝတ်တည်းကိုထုံးနေခမောက်တလုံးကြံတော့တယ်အော်ကျွန်မမှလည်းဘာမှမရှိတော့လို့ပြောတာပေါ့ရှင်ရှင်ရလဲဟုတ်ကဲ့မဖြစ်မနေမှယူချင်တယ်ဆိုလူတိုင်းလိုက်တော့ကြောက်တိုင်းလိုက်တော့အော်မလဲရှင်ယူပြလာကိုကျွန်မကိုတော်သေးဟာနေဆိုင်မှာဟာနီယာတမျိုးဒီမှာအလောက်ကိုင်မရှိလို့ဆက်ညာကြလာမိတော့ခလာပေးဒီလိုချင်အဲ့ဒီအချော်ယူလာအာအချော်မှယူချင်ပါဦးမလဲငါလည်းနေလို့ဟာမျိုးမလို့ချင်ပါဦးလူလိုဆိုတော်သေးအော်အာဒီရာတယ်လေတော်တော်ရထားမယ်တော်တော်တော့ဒီချင်းကလေပြဿနာဖြစ်ရမယ့်အချိန်မဟုတ်တော့ဘူးဗျရှယ်လီနှုတ်ကိုလိုက်ဖို့အတွက်ခင်ဗျားတို့အားလုံးစီလုံးရမယ့်အချိန်ဟာဘယ်လိုလဲမှာလဲသူကဘယ်ဆောင်မှမကြည့်လားဘယ်လဲမှာဟုတ်တာပေါ့ကျွန်တော်စုံတော့တယောက်ပါဗျသူသွားတက်တယ်အလှပြည့်စက်နဲ့စားတော့ဆိုင်တော့ကျွန်တော်ခြေရခံမိထားပါတယ်ခင်ဗျားတို့အားလုံးအဲ့လိုလိုက်ကြပါဗျာဒီဆိုင်ကိုရှင်လေးဇာတ်တည်ကြပါလေနော်တည်ကြပါဆုံးတော့တယောက်ဩော်ရှင်လေးအရင်ကတည်းကဆုံးတော့ဆုံးတော့နေအရင်ကြွားတာပဲတည်ကြနော်သူကတီဆောင်စနေနေ့တိုင်းတာကျွန်တော်တရင်အတိကြရတကယ်နော်ဟုတ်ကျွန်တော်ပတ်စံရှိနေသူများစိတ်မှာကြားထိုင်ဆောင်ဖြစ်ပါဘူးအေးနော်အေးသူကလည်းစကြိုက်စက်တယ်တကူတော့မာမပြီးပါဘူးဟာသူကရှင်ကြည့်ပြီးတော့စီးနေကိုကျမကဘာစားပေါ်လာလဲတက်ပါတယ်လို့ဘလို့လို့ရှင်းပါလေတက်ပါမပပါလားဒါကဟန်ပြကင်ပါလားဟုတ်ပါလားဆိုမင်းစီလားအော်မရှိပါဘူးကိုကြီးကပြောတာဘလို့ဖြစ်စီမင်းစီဘလို့ပါပါလဲရှင်းဘလို့ဆိုမင်းစီလားသူကိုကျမကညာသူမရှိလို့ကျွန်တော်ငယ်နေတာပေါ့လေမရှိပါဘူးဆုံးပါအဲ့ဒါလုံးလုံးဒီစားမင်းကမရှိဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းစီဘာလို့ဖြစ်ခေါ်တာလဲမရှိပါဘူးโอ้ตัวมันก็ทอดซาร่าเลยโหมดตะกี้บ่ตะสงตะลบโหเลยแล้วบ่อ๋อซ่าๆตั้วโหรอชื่อที่ตัวซ่ามาจะคนตะมีสิจ้ามาว้าวပါတယ်เนาะဟိုကောင်မလာမပြေးကြပါတယ်เนาะပြေးကြပါပြေးကြတယ်တော့ပြေးကြတယ်ဆောက်ဆက်ကြည့်လဲ꽌ပြီးပြီဆိုင်ထဲကလည်းနင်းလွတ်တယ်ကောင်မလည်းမလားနိုင်ဖွင့်လို့တော့ကောင်ကအမောက်ကြည့်ကြည့်မယ်ဟုတ်ဟင်ကောင်မကောင်မဘလစ်ကဲပူလိုက်အဲ့လိုက်တာပူလိုက်တာတော်တယ်ပြေးကြပါတယ်เนาะအိုင်းမမလေးရိုက်ပြီးမလာစမ်းတော့ဘူးကနားပါမိသားစုလိုက်တောင်းစားနေရတယ်ကိုရပါလားဟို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 
ိစ္စာတရားခံတယောက်လုံးတွေ့ပါရဲ့နဲ့ပြီးပြီးမှဖတ်တယ်လို့အခုလိုဖြစ်သွားတာဗျာဟာအေးလိုက်လာမပြောလိုက်လေလို့ပဲစိတ်ဆုံးအပြေးလာလေစိတ်ဆုံးအပြေးမစိတ်ဆုံးမမိလာလေခင်ဗျာဟာခမတို့ကတော့လိုက်တယ်ပြီးအောင်လိုက်မော်ဗျာဟာလိုက်လာပဲနောက်ပါလိုက်လာပဲလေစီကောင်းမလေးကဤပြောတန်းလားနောက်ပါဖေလုံးမလဲလို့မရဘူးဟေးတော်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 ဆက်လို့ပါလေအဲ့ဒါပဲသိချင်တယ်ပြောတယ်သိလို့ပါလေကျွန်တော်ကစုံတော့တယောက်ပါအာမင်းပြောပါမယ်စုံတော့တော့လည်းကြွားလို့ကိုမစုံနိုင်တော့ဘူးတကယ်ပါပဲဒီမှာကျွန်တော်ပြောပါမယ်ခင်ဗျားတို့တွေကအဲ့ဒီကားနဲ့မဟုတ်ဘူးသူမှတ်မိဒီလောက်ပြေးရတာမောနေရဘယ်တော့မှမှတ်နိုင်ပါတော့ဘင်းကမှတ်မိဘူးနော်အေးခင်ဗျားမှတ်မိတာမသိဘူးဟဲ့မသိဘူးခင်ဗျားကဘောဆိုလို့သိတယ်ဘယ်လိုမှမမှတ်လဲဟဲ့နင်ရလေခင်ဗျားမမှတ်မိလို့ပြောနေတာပေါ့ခင်ဗျားဩကိုစိုက်ကားနံပါတ်တော့အလွတ်မရဘူးဟောဒါပဲလေဒါပဲစုံတော့ဆိုအဲ့ဒါပဲအဲ့ကားနံပါတ်ကိုကျွန်တော်မှတ်မိတယ်ပြီးလာလေပြောကားနံပါတ်က686793ဟောအဲ့ကားနံပါတ်ကြီးမှတ်မိရတော့ဘာလို့ပါမလဲဟဲ့မြင်ရတယ်ဟဲ့ဟောကျွန်တော်ပြောပြီးသွားပြီကားနံပါတ်ကိုတီးလို့ရှိရင်ကားပိုင်ရှင်အလွယ်တကူစုံစမ်းလို့ရတယ်နော်ပြီးတော့အဲ့ကားနံပါတ်ကပေါင်းကြီးခုနှစ်ရှိတယ်အဲ့အတွက်ကြောင့်အဲ့ကားပိုင်ရှင်ကပေါင်းကြီးခုနှစ်ကိုကြိုက်တဲ့သဘောရှိတယ်ပြီးတော့သူစီးတဲ့ကား Probox အမဲရအဲ့တော့အကားပိုင်ရှင်ကပရိုဘော့စ်ကိုတိုက်တဲ့သူဖြစ်ရမယ်။အမဲရောင်ကိုတိုက်တဲ့သူဖြစ်ရမယ်။ဟာပြီးတော့နောက်တစ်ခုနော်။သူနဲ့မသိတဲ့မဲကလေးတစ်ယောက်ကိုအခုရင်တောက်လိုက်တော့ချက်ချင်းလက်ခံလိုက်တယ်။အင်းအဲ့လူကထွန်ကြောင်ဖြစ်ရတယ်။အိုင်မလေးစတောက်ကြီးရဲ့ဘေးရင်များပြောင်းလို့လားမသိပါဘူးတော့တကယ်မှာလား။အမဆုံတော့သူ့အနေနဲ့သူကြိုက်တဲ့နံပါတ်စီစီသူ့အနေနဲ့သူအမဲရောင်စီစီဘာစီစီအဲ့ဒါသူတိုက်လို့သူစီးတာလေ။ဟောဆိုင်လို့။ဟာကျွန်တော်တော့မပြီးသေးဘူးလေ။ကျွန်တော်တော့အဆုံးအောင်လား။ဟုတ်ပါပြီ။ဒီတဲ့ပုံပြအတိအကျတည်တယ်နဲ့ဆိုလို့ရှိရင်ကာယနာမှာသွားစုံစမ်းအောင်ပါအာသာညညောတော့ရစုံစမ်းမယ်ပြူရပြရလေကွာဘာကြီးချက်ချက်ဝါဝါလေလေလေကျွန်တော်ဆိုလိုတာအဲ့ကာယနာမှာသွားစုံစမ်းလို့ရလာတဲ့အချက်လက်နဲ့ကျွန်တော်အခုတွေးလို့တည်တဲ့အချက်လက်တွေနဲ့တတ်ညီမှုရှိမရှိကျွန်တော်ကြည့်ရမယ်အဲ့ကြည့်ပြီကဲတတ်ညီမှုရှိတယ်ဆိုလို့ရှိရင်ကားပန်ရှင်တေချာဝိုင်းပေါ့အဲ့အဲ့ကကြလို့ရှိရင်အဲ့ကားပန်ရှင်ကိုသွားမယ်ပြီးအဲ့ကောင်လေးအကြောင်းပြောပြမယ်ပြီးအဲ့ကောင်မလေးကိုဘာမှပို့ခဲ့တယ်ဆိုတော့လိစ္ဆာအတိအကျတောင်းမယ်ကွာတော်တော့ပြီဟုတ်လားဟုတ်ကဲ့တော့ပြီလားမလေးပြီလားကျွန်တော်စုံတော့တို့ရောပါဆိုရတယ်အဲ့ကိစ္စညာလို့ဟုတ်တယ်ငါတို့ကဘာမှမလုပ်တတ်ဘူးနော်မေးမယ်လို့မေးမယ်လို့အဲ့လိုမျိုးလားရှင်းလို့မှာအားတိတ်ချသားပါအဲ့ကျွန်တော်တောင်းဝန်ထားပါကျွန်တော်စုံတော့တယောက်ပါအာဒီလိုမျိုးပါလေဟုတ်တယ်ခိုင်းတော့ပြီအားစမ်းနေကြတယ်ဒီကရကကားဝင်ပို့။အော်မဟုတ်ပါဘူးကြာကျွန်တော်ကားဝင်မဟုတ်ပါဘူး။ဟိုကျွန်တော်သိကျင်တာတွေတခုမေးချင်တယ်။မေးလေ။ဟိုဒီလိုဗျ။အဲခင်ဗျာရှယ်လီကိုသိလား။ရှယ်လီမသိဘူး။ဆက်ထင်ပါလေခင်ဗျာမသိတော့ပါဘူး။သူကဗျာဟိုတနေ့တော့ခင်ဗျာကားနဲ့ကုညီပြလိုက်တဲ့ကောင်မလေး။ဩသူ့ကြောင့်ကျွန်တော်ပြောချင်တယ်ပြေးမယ်ပြေးမယ်ဟုတ်ပြီပြေးမယ်ကျွန်တော်ရဲ့စုံစမ်းချက်ရာကိုတနေ့ကားပိုင်ရှင်ရှယ်လီကိုပြေးရှိပါချသွားလားဟုတ်လားဟုတ်တယ်ပြေးမယ်နင်းကြောင်ဟဲ့ဘာလို့ပြေးအောင်ကြုံမြင်ဦးတယ်ကျုပ်တို့ပတ်စံလာပေးတယ်ဒီအင်ဂျီမို့ဗျာဟုတ်တယ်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 ပြေးလာလေမခိုင်မခိုင်မခိုင်ပတ်စံလာပေးတယ်ဟုတ်တယ်ဟုတ်လားနေပါဦးတော့မှာဆက်မှာရှိတယ်တော့တော့တော့ဝင်ဖွဲ့တော့သိရပါပြီပြေးအောင်မင်းဒီမှာတော့အိတ်ခတ်တာဘယ်လိုလုပ်ကြမလဲ။အော်သူအိတ်ဓာတ်တော့လာပြီမှာပေါ့။အော်မင်းရတယ်။အိတ်ဓာတ်ပြန်ပါရှိတာ။ဖင်းသွားတယ်ဆိုတော့ဒီကခင်ဗျားဓာတ်လို့ဘယ်လိုလုပ်ကြမလဲ။ကြီးလာလေ။ဟုတ်ပါပဲ။ကြီးတာအိမ်လဲမှာရှိတာ။ဟိုလေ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 ခဏနေပါဦး။ဟိုလေဒီခဏနေပါ။ကျွန်တော်မှတ်မိလား။ဟောအဲမှတ်မိပြီ။ဟဲ့ဟိုတခါကတွေ့ခဲ့တဲ့ညီလေးမို့လားလေ။အဲဟုတ်ပါလေ။အော်ဖင်းသက်တာထိုးရလား။အဲ့တော့ကလေဟိုကျွန်တော်ကဟိုရှယ်လီကိုလာရှာတာဟိုကျွန်တော်ရှာရရှယ်လီကဒီညရှယ်လီဒီမှာနေတာသူ့ကြောင့်သိချင်တယ်အေးဟိုရှယ်လီလားဂျယ်ရီလားတော့ငါမသိဘူးကွာအဲ့ဒီတိုက်ကတော့ငှားထတာကြာပြီကွာအေးကောင်းမလေးငယ်ငယ်ချောချောလေးတယောက်ငှားနေတာကွာအဲ့ခုတော့သူပြောင်းသွားပြီကွာအဲ့ပစ္စည်းတွေလားတဲ့တာတော့ငါမတွေ့သေးပါဘူးကွာနောက်တော့လားတဲ့လေးမနဲ့တူတယ်ကွာဟာ
Jadi mana uli? Oh, jadi tu. Jangan ada lagi jenuh pak. Kita sini nak tolak yang mana? Okey lah. Tolak mana? Kenapa lekaklah tangga tangga ni? Mian ni jalan. Kau tahu ni? Kau tahu ni? Masak bau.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  ตุ๊กพี่ซิแกงแน่เลยสรอกพี่มาส่งเด้นะเราส่งเด้นะเราส่งมาไหนมาเอามาเลยดาวอยู่แล้วจ้าตันนี่มาเป็นได้ด้วยพี่ก็ไปได้ดีเป็นหลอกป่ะพี่เอาบ้านเดียวไปหมดไปหมดแกดูเลยมาเอ้ตุ๊กพี่ซิแกงแน่เลยสรตุลาอยู่มาเลยโอเคได้แล้วเราได้ยังไงเดียวพี่ไม่ต้องแกส่งนี่นะเราฮะกล่าวว่าลาไปเลยสิผมมีลาไม่ชี้โอเปมามีตัวอู เอาไปไหนเนาะเราเนี่ยมาลายบ้าเลยยายนี่แต่เปลี่ยนไปมาปีลวดที่กามาอ่ะมั่งเชฟไลน์เนี่ยจีไลน์ทำไมเลยอะไรไอ้ชีดาวลูกอ่ะลูกอ่ะอีโม่เราเลยเหรอไอ้อีโม่กูตัวตาตายไปเลยเอ้ยกาวมาเจ้ามึงเนี่ยขมิ้นมึงเนาะไอ้อีโม่กูยังไม่เชื่อขมิ้นเราเลยถ้าไม่ใช่ไม่ใช่ไอ้ไอ้รอมาบอกไม่ใช่เลยเฮ้ยที่แกลูกตัวยามาเปลี่ยนมาแล้วมาลูกไปลูกจ้ะ เนี่ยเปลี่ยนไปแล้วเนี่ยสาวไหมเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่ยเปลี่ยนไปแล้วเนี่ยสาวไหมถุงมันมาเปลี่ยนใจเนี่
你怎么不能去那顾家猫了？你咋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 
你妈的！给别给你打的鸡蛋，都来上马。马龙，马龙，马龙要来了。
ဲဒီကိုဂျင်းမမသမပဲဘာရေးလဲဟောပါ့မယ်ဘာလုပ်ခဲ့မှာလဲလေမင်းတို့ဇေလေးဝိုင်းပတ်စံပြန်မရိုက်ပါကွာဟဲ့ကျွေးနေစပ်လိုက်ဒီထားစရီဘလို့ဘလို့ပြပေကဲကဲကျွေးနေစပ်လိုက်ဒီကဲဘယ်ကဘယ်လိုလဲမမမမလို့ပဲမရှိတော့ဘူးမရှိမဆက်မပေးဘူးရှင်တို့တလားတော့လိုချင်တယ်ဆိုရင်တော့ဒီရဲမှာစိတ်နေရှိအဲ့တက်တာရဲ့စိတ်နေရောရောက်ပါဘူးဟဲ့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 ဟဲ
ဆိုပိုးတောင်ဆိုးသေးတယ်မရဘူးသူဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေးဟိုပါဇာလို့ပါဇာဆိုင်ကြီးအခုချိန်စီတည်းပြီပါအေ
偏瓜，这边别自己乱乱录进啊。嗯，这嘛乱乱录进来说，今天来初一三十来去。俺俩是老乡，第二种人呢没偏心的嘛，你不是跟我讲嘛，都是我们多好呀，没对。俺俩这嘛没对不对？这嘛零年六零年嘛，我把初一三十来去了嘛。对吧？没有，我现在爱了都下来了。老远路了，老远路近点嘛。没有俺脚皮回来，哦，奶奶，你皮哎，他没脚皮啊。哈哈哈！这把第一没办完，老我们多了。好，他第二没他黑呀，他都要变不呀？哦，表演呢？现在第一变变，第二这样嘛？怎么了？怎么样？怎么样？老了没？啊，对呢，先生，哎，送到哪里去了？哎，这么不对，这么 DNA 老么多呢？ DNA 么办么多呢？没有，俺老送的还太慢，因为俺脚皮皮呢。嗯哼。你 DNA 不特别脱皮么啦？他妈么好，你 DNA 么塞不排他 ？DNA 么塞不排他没？这嘛 DNA 嘛把门搂我们了，怎么嘛？对呀，俺俩是没得宝贝，喏。塞得就个地里塞起来的，去明天要多个说了，不如弄地面来。去明天去了边边，扫墓过来。去明天地包油，就个地包说了，就来看来。俺俩没了，来没看来，我跟你讲。不急嘛，他明天不去嘛，俺有命。俺们塞得地里塞起来，地嘛地里掉嘛，你看叫尿片，看塞起来尿片看，牙塞就掉多了。俺没尿嘞，去明天地要掉个说了，弄个屁来嘞。去明天来嘞，对，去明天地包油，就个地包油，俺俩说来看来，家俩说了来没看来了。不急嘛，慢点吧。不要多，你屁股啊？屁股，这样吧，这样叫不带你了。没包嘞。哼，对吧？猫命啊，第二天家来有事，就得带你。家还就个第二天搬了嘛，那看等你这边，哎，怎么就没你了？哈哈哈！一起来，一起来，你第二天比我强呗。有啥？你比我强么嘞？哎，俺嘞，明天来求俺，第二路么给回来烧鸡来了嘞。你比俺比我强，来比我。估计嘛。对哟，哪里嘞？这样，这样呢？那上呢？上呗。哈，等下路面一排嘞，我上呗。一表端，面路背端嘞，大家都等那酷油过了，怎么面路表烫了烧几元？面路路没有嘛，烧几元？大家都在面路那吐了，干嘛呢？好比谁弄？该干不谁管？不带你来我，不带你来。路路，你来抓了我吧。你说 A 五呀？对啊。
ูเลยลาลุเลยมูลุจีเนี่ยตูลุจีเนี่ยลาลุเลยซีโคงาโหเอ็ดเดียวเอาไม่ละเจ้าสุนีย์สุนีย์ทุกคนยังไม่รู้เลยนะมันไม่ใช่แบบบ้านเลยปะใช่ไอ้ไอ้เรื่องนี้ก็ยังมาซีอ้อมมาเนี่ยนะนี่นั่งดูตาปะอ๋อไอ้งานรู้เรื่องนี้เอาดูบอกดูอะไรอย่างเงี้ยโอ้ดูดูปะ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 ละปะละอะไรสุนีย没包房子，没包。你包嘞？他的。我不包嘞。我包不讲，他家里面好不行。那不要嘞话，你包嘞话。不行吗？咋嘞？他就有没有？没有。没有，你看周边，你包多少来，喏，再来，加呗，来钱来不来钱的。你到去了，跟他走。我今晚我来带你的，来宾，我来带你。快点，快点，快点！快点，快点！
ချင်းချင်းလေးကိုဘာဖြစ်နေလဲ။အားချင်းချင်းကိုဆက်ထုတ်တာ။ဘယ်လိုမှလဲ။ဘာပြီးမှကိုလဲပြီးကြည့်လာလေ။ဒီကောင်ကိုစီးရုံနဲ့စီးရုံလို့မရဘူး။အားဆက်တာ။အားရပါလေ။တက်တော့ပြီးတော့ဦးကြည်ကအရေးအကြီးဆုံးကစိတ်သက်တာပဲ။ဟဲ့စိတ်သက်တာဟုတ်တယ်ဟုတ်တယ်စိတ်သက်တာဟုတ်တယ်စိတ်သက်တာဆိုကိုမတိုင်းတော့ဘာဟာဟာဟောပါလာကြီးဖြစ်နေတာကိုမှတ်ထားအိတ်ဆေးဆိုတာဘယ်တော့မှချက်ချင်းမဖြစ်ဘူးဒီအကြံကိုတိလို့အိတ်ချင်အောင်ဆောင်လိုက်တယ်နင်းသိလို့ချင်းနဲ့သိမ့်တွေပတ်ထန်တွေငါယူပြီးနိုင်ငံရောက်လစ်ပြီးအားလုံးကိုအယုံသွင်းတဲ့အနေနဲ့ဘာမှမတတ်တဲ့သုံတော့ဦးကြောင်ကြားကိုဈေးနောက်ကိုလိုက်ခိုင်းပြီးလမ်းကြောင်းလွှဲလိုက်တာထင်းကျော်ရတဲ့ဗကြပရတော့ဘူးပေါ့ဟုတ်ပါအင်းကြီးလည်းဆုံးပြီပေါ့နော်